نبي ونتوكل عليه ونعوذ بالله من شرور أنفسنا ومن سيئات أعمالنا من يهده الله فلا مضل له ومن يضلله فلا هادي له وأشهد أن لا إله إلا الله وحده لا شريك له وأشهد أن سيدنا ونبينا ومولانا محمدا عبده ورسوله صلى الله تعالى عليه وتبارك وسلم تسليما كثيرا كثيرا أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم أئذا كنا عظاما نخرة قالوا تلك إذا كرة خاسرة صدق الله العظيم ලිසාට ඉස්ලාම් තාදනාවෙන් තාදනා ඥානවලු ජෙමෙ අපවුලු කමියා අයාමත් නපතපි මෙමෙට මුදෝ අල්ලා ශිමියක චම්ය කුරාන්යේ සූරා ඉසාරියත් ම මෙෂි ඨාවරේ යෞම තර්ජුෆු රාජිෆහ තද්බව හර් රාදිෆහ ලගෞනිම අජෙනිම ටොන් නොසීදෝ ပထမအကြိမ်တဘူကိုမှုတ်ချင်းခံရမှာဖြစ်တယ်ဒီနောက်ပိုင်းမှာနောက်မှလာတဲ့ဒုတိယအကြိမ်ထပ်လောင်းပြီးတော့တဘူခရာကိုလည်းမှုတ်ချင်းခံရမှာဖြစ်တယ်ကုလူဘုံယောမိုင်ဇင်ဝါဂျီဖာအဖ်ဆာရူဟာခါရှီယာထိုနေ့များတွင်ညောင်များစွာသောနှလုံးသားများဟာခြောက်ခြားလျက်ရှိကြလိမ့်မယ်ဘာကြောင့်လဲဆိုတော့ဒီတပူတန်ဟာတိုးရိုးလေးရနေပြီးတော့စပြီးကျဲလောင်လာလိမ့်မယ်အဲ့ဒီအချိန်အဲ့ဒီအခါဟာဘယ်လိုခေတ်ကာလရှိမလဲဆိုတာအလားပဲသိတဲ့အင်မတန်မှတိုးတက်နေတဲ့ခေတ်ကာလဆိုရင်လည်းပဲလိမ့်မြန်အနေနဲ့ဒုံမြန်အနေနဲ့အတံပေရထွက်လဲဆိုတာရှားကြလိမ့်မယ်ရှားရင်လည်းဘေးကမှရှားတွေ့မှာမဟုတ်ဘူးသို့တော့အတံဟာတစ်နေ့တစ်ခြားကြီးလာလိမ့်မယ်ဒီအတံကြောင့်ကဘာတစ်ခုလုံးဟာပျက်စီးသွားမှာဖြစ်တယ်ဒီတော့လူတွေဟာအင်မတန်မှခြောက်ချားနေလိမ့်မယ်သူတို့ရဲ့နှလုံးသားတွေဟာသူတို့ရဲ့မျက်စိတွေအားလုံးဟာအောက်ကိုကျလျက်ရှိကြလိမ့်မယ်ဒီနေ့ခင်ဗျားတို့ကျွန်တော်တို့အင်မတန်မှစိုးရင်ရတဲ့နေရာကြောင်းကြရတဲ့နေရာအန္တရာယ်ရှိတဲ့နေရာအဲ့ဒီလိုနေရာရောက်ပြီဆိုရင်အလိုလိုခြောက်ချားကြတာပဲအလားတူပဲကျွန်တော်တို့ရဲ့မျက်လုံးတွေဟာလည်းဘာမှမတတ်နိုင်တော့တဲ့အခြေအနေကိုရောက်သွားရင်နိုင်ဆိုင်ကျသွားတာပဲအဲ့ဒီလိုပဲလူချင်းမအပေါင်းတို့ခင်ဗျာ يقولون ايننا لمردودون في الحافره ၎င်းတို့ကဘာပြောကြမလဲဆိုတော့ကျွန်တော်တို့ဟာမူလအခြေအနေတို့တဖန်ပြန်ပြီးတော့အမှန်မင်းရောက်ရှိလာပြီတော့ငါတို့ရဲ့မူလအခြေအနေကိုပြန်ပြီးတော့တကယ်ပဲရောက်ရှိသွားကြမလားဟုသူတို့ဟာပြောဆိုကြတယ်ယနေ့ကျွန်တော်ရုပ်ဖတ်တရဇေလိုက်တဲ့အိဇာကုနဣဇာမန်နခီရာကျွန်တော်တို့ဒီတဲ့ဆွေးမြည်နေတော့အယိုးများဒါကြံရှိတော့အခါမူလအတိုင်းပြန်လဲရှင်ပြန်ထားရထားကြရမည်တော့တယ်တေသွားရင်မဆွေးသွားဘူးလားတေသွားရင်ခန္ဓာကိုယ်အကုန်လုံးဆွေးသွားတယ်အသားတွေဟာပြုတ်ကျသွားတယ်ဟာရမလား၃ရက်လောက်နေရင်ဗိုက်ပေါက်သွားတယ်ဟာရမလားအဲ့ဒီလိုမျိုးကဘာရက်မှာဘာမှမကြံတော့ဘူးကြာရင်ကြာရင်အယိုးဝါအစအကုန်ဆွေးမြေ့လာတယ်အေးတခုတော့ရှိသေးတယ်ပညာချင်းများဆိုကြတယ်နော်တဏှာဟာမဆွေးဘူးတဲ့နော်ကျွန်တော်တို့ရဲ့ကြောရဲ့တဲတဲ့အောက်ဆုံးမှာမီးညောင်ရိုးဆိုတာတခုရှိတယ်။နောက်အောက်ဆုံးမှာအဲ့ဒီအရိုးလေးဟာမဆွေးဘူးလေ။နောက်အဲ့ဒီဟာဒီတိုင်းကြံနေမှာဖြစ်တယ်။အလားရှမြက်ကနေပြီးတော့ဒုတိယအကြိမ်ထလောင်းပြီးတော့တဘူမှုတ်ခိုင်းလိုက်တဲ့အခါမှာအဲ့ဒီကနေစပြီးတော့သူနဲ့ပတ်သက်ရပတ်သက်ကြောင်းအကုန်လုံးဟာပြန်ပြီးတော့လူပြန်ဖြစ်သွားလိမ့်မယ်။ပြန်ပြီးတော့လူပြန်ဖြစ်ပြီးတော့ပြန်ပြီးတော့ရှင်ပြန်ထားလိမ့်မယ်။ဝလ်ဘာစီဘာဒလ်မောတ်အီမာန်ရဲ့ခုနှစ်ချက်ထဲမှာပါပါလိမ့်မယ်။ကယ်မတ်မှာပြန်ပြီးတော့ကျွန်တော်တို့ဟာရှင်ပြန်ထားလိမ့်မယ်။ဒါကိုကျွန်တော်တို့ကယုံကြည်ထားမှာဖြစ်တယ်။ဒါကြောင့်လူတစ်ယောက်ဟာရှင်ပြန်ထားမယ်ဆိုတဲ့အသည့်တရားတစ်ခုရှိမယ်ဆိုရင်အဲ့ဒီလူဟာဒုနီယာမှာအလားရှင်မြတ်အမိန်နာခံပြီးတော့ပဲနေတော့မယ်။နော်။ရှင်ပြန်ထားမယ်အသည့်ကိုမထားဘဲနဲ့အဲ့ဒါကိုချောခိုင်းထားမယ်အဲ့ဒါကိုဂယုမဆိုင်ဘဲနဲ့နေမယ်မယုံကြည်ဘူးဆိုရင်အဲ့ဒီလူဟာအလိုလိုကာဖရဖြစ်သွားမယ်။လူချင်းမြတ်အပေါင်းတို့ခင်ဗျာ။နော်။မယုံကြည်ဘူးဆိုရင်ကာဖာဖြစ်သွားမယ်ဂယုမဆိုင်ဘူးဆိုရင်ဂျာဟန္နမ်လည်းသွားရလိမ့်မယ်
နော်အပြစ်ကုနာကဘီရာအစင်ကိုဟောရမလားရောက်သွားလိမ့်မယ်အဲ့တော့ရှင်ပြန်ထားမယ်ဆိုတာကိုအလ္လာဟ်ရှင်မြတ်ဟာအီမန်ယုံကြည်ချက်ထမထည့်တာတခြားနေရာမှာမဟုတ်ဘူးနော်ကျွန်တော်တို့ရဲ့အဓိကကြတဲ့ယုံကြည်ချက်ခုနှစ်ချက်ထဲမှာအလ္လာဟ်ရှင်မြတ်ကမင်းတို့တွေဟာသေပြီးတပန်းပြန်လဲရှင်ထားရမှာကိုယုံကြည်ထားရမယ်ဆိုပြီးတော့တခါအသေးကောင်းမှရိုက်ထည့်ထားတာအဲ့တော့ရှင်ပြန်ထားမယ်ဆိုရင်တော့မတရားမလုပ်ရဘူးနော်လောကမှာမတော်တာတွေမသင့်တော်တာတွေတခုမှမလုပ်ရဘူးကိုမတရားလုပ်ခဲ့တာဟာတနေ့ကျရင်ကလေးစားပြန်ပေးရလိမ့်မယ်ဒါကြောင့်လူချင်းမင်းအပေါင်းတို့ခင်ဗျာအစားပေးဖို့ရအတွက်အလားရှင်မြတ်ကရှင်ပြန်ထားခိုင်းတယ်ခင်ဗျားတို့ကျွန်တော်တို့အစားပြန်ပေးရတလိဆန်နေရကြတော့တယောက်ကိုတယောက်ကဂျိုးနဲ့ခွေပြီးတတ်လိုက်သူတို့လည်းရှင်ပြန်ထားရမယ်သူတို့နောက်တစ်ကောင်ကနောက်တစ်ကောင်ဂျိုးနဲ့ခွေပြီးတော့တတ်ပြီးတော့သူတို့ပြီးသွားပြီသူတို့ဇလန်ကျွန်တော်တို့ကကြတော့ဒီလိုမရဘူးအလ္လာဟ်ထံမှာဟိစာကိတာအပြည့်ပေးရမယ်ကုရ်အာန်နဲ့မှာအလ္လာဟ်ရှင်မြတ်ကမင်းတို့ကိုစစ်ဆေးမယ်ကီယာမတ်နေ့မှာစစ်ဆေးမယ်အကုန်လုံးမရှိထားတယ်ကျွန်တော်တို့ရဲ့ဇတရဇရအာမလ်ဖမန်ယာမလ်မစ်ကာလဇရတင်ခိုင်ရင်ရာဝမန်ယာမလ်မစ်ကာလဇရတင်ရှရ်ရင်ရာတလားဇရဆူရဇကလုံးမြူမုံလို့ခေါ်တယ်။နော်အင်မတန်မှသေးမွာလာတဲ့မြူမုံအစင်လောက်ရှိတဲ့မတရားမှုကိုလည်းအလ္လာဟ်ရှင်မြတ်ကအဲ့ဒီအချိန်မှာအစားချေပေးမယ်။ဒါတော့လူချင်းမင်းအပေါင်းတို့ခင်ဗျာဘယ်လိုနေသင့်တယ်လဲလောကမှာ။ဘယ်လိုနေရမလဲ။ဒါကြောင့်မလို့သတိထားပါ။ဟုတ်ရမလား။ကုရ်အာန်ကျမ်းတော်များဟာကျွန်တော်တို့အတွက်သတိပေးတဲ့ကျမ်းတစ်ကျမ်းလည်းဖြစ်တယ်။ဒါတော့အလ္လာဟ်ရှင်မြတ်ကဒီလူတွေရဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့တို့တွေဟာမူလအတိုင်းပြန်လည်ထားကြရမှာကိုအင်မတန်မှဆိုရင်ကြောင်းကြနေကြတယ်။ကာလူတိလ်ကအဇန်ကရရတုန်ခါဆီရာတို့ဖြစ်လေရှင်ပြန်ထခြင်းသည်ကျွန်ုပ်တို့အဖို့ဆုံရှုံသောရှင်ပြန်ထခြင်းပင်ချစ်ချင်မည်ဖြစ်၏ဟုပြောဆိုကြလေသည်ဘသူကပြောဆိုတာလဲကာဖီကာလူထိုသူများဟာပြောဆိုကြတယ်ကာဖရီကပြောဆိုကြတယ်ဟာတကယ်ပဲရှင်ပြန်ထရမယ်ဆိုရင်ငါတို့တွေကတကယ်ဆုံရှုံမှုနဲ့ရှင်ပြန်ထရမှာဖြစ်တယ်ဒါကြောင့်လူချင်းမင်းအပေါင်းတို့ခင်ဗျကျွန်တော်အနေနဲ့လူချင်းမင်းတို့ကိုကယာမတ်နဲ့ပတ်သက်ပြီးတော့ဟာရမလားအတိတ်နမိတ်လက္ခဏာများရောက်ရှိလာလိမ့်မယ်အဲ့ဒါကဘာခက်လဲဖိတနာခက်ဖိတနာရဲ့အတိတ်ပဲပါလေလူချင်းမေအပေါင်းတို့ခင်ဗျာရွှေတို့ငွေတို့ကိုမီးထဲမှာထည့်ပြီးတော့အတုနဲ့အစ်စ်ကိုခွဲခြားခြင်းကိုဆိုလိုတာဖြစ်တယ်သဘောကဖိတနာရဲ့သဘောတရားဟာကျွန်တော်တို့ကိုစံသက်တာကျွန်တော်တို့ကိုစံသက်တာနော်ကျွန်တော်တို့ကိုအလ္လာဟ်ရှင်မြတ်ကဒုနီယာမှာစံသက်ဖို့ဆေးလို့လိုက်တာဖြစ်တယ်ဟုတ်လားမဟုတ်ဘူးလားအလ္လာဟ်ရှင်မြတ်ကမု슬မန်ကိုဒုနီယာမှာစံတပ်ဖို့လွတ်လိုက်တာဖြစ်တယ်။ဒါပေမဲ့မု슬မန်ဟာဒုနီယာမှာဟောရမလားစံတပ်ချင်းခံရတဲ့အထဲထဲမှာပဲအာရမ်နဲ့နေနေရတယ်။တကယ်တမ်းစံတပ်ချင်းခံရမယ်ဆိုရင်ကျွန်တော်တို့ဟာအာရမ်နဲ့နေလို့မရဘူး။ဒီချင်းမအပေါင်းတို့ခင်ဗျာဒုနီယာဟာကျောင်းသားတယောက်လိုပေါ့။ကျောင်းသားတယောက်ရဲ့ဟောရမလားဘဝဟာစာဖတ်နေရတယ်စာချက်နေရတယ်။စာဖတ်နေရတယ်စာချက်နေရတယ်ဆံမွေးပွဲအခါအတူတူဆန်းတက်တဲ့အခါဖြစ်လာ။ဆံမွေးပွဲအခါသူဒီမှာဘလောက်ရလက်တွေရနိုင်မလဲဆိုတာကိုသူ့ရဲ့အစွမ်းစတွေကိုဒီမှာအသုံးချ။အဲဆံမွေးအဖြေလာထွက်လာတဲ့ဟာဟာရမလားသူ့ရဲ့လှုပ်ဆောင်ချက်ရဲ့ရလက်ဖြစ်တယ်။ဒါတော့လူချင်းမရအပေါင်းတို့ခင်ဗျ။တမန်တော်မုဟမ္မဒ်ရာဆူလ္လာဆလ္လာလိဆလမ်ကမေးရှိတယ်။ဖီတနာရဲ့ခေတ်ကာလရောက်လာမယ်ဆန်းတက်တဲ့ခေတ်ကာလရောက်လာမယ်မု슬မန်မင်းတို့ကိုဆန်းတက်လိမ့်မယ်။အဲ့ဒီလိုစံတဲ့ခေတ်ကာလရောက်လာတဲ့အခါမှာလူတွေရဲ့အနေအထားဘယ်လိုဖြစ်သွားမလဲ။ဘာရီယာဘယ်လိုဖြစ်သွားမလဲ။ဘသူရီယာဘယ်လိုရှိမလဲဆိုတာတမန်တော်ဟာကျွန်တော်တို့အပေါ်မှာဂျေဇူးပြုပြီးတော့အများကြီးပြောသွားတာ။တမန်တော်မပြောဝိုင်းကျွန်တော်တို့သိမလား။မသိဘူး။ကျွန်တော်တို့ကဘယ်ကာလကဘယ်လိုလဲဆိုတာတော့သိမှာမဟုတ်ဘူး။ဟဇရတ်အဘူဟူရိုင်ရာသခင်ရဒီအလ္လာဟူတာလာအန်ကနေသူ့တမန်တော်မြတ်ညောင်များစွာသောဖီတနာရဲ့ခေတ်ကာလစံတမှုရဲ့ခေတ်ကာလတွေအကြောင်းအရာတွေကိုပြောပြတာ။မှတ်တယ်အင်မတန်မှတ်တယ်တခါလေးမှတ်လို့မရရင်တမန်တော်မြတ်ကိုသွားလျှောက်ထားတယ်တမန်တော်မြတ်ကသူ့ရဲ့ရင်ဘတ်ကိုမှုတ်ပေးတယ်ဘလောက်မှတ်လဲဘလောက်မှတ်လဲဆိုရင်ဟာဒီသ်အများဆုံးမှတ်တယ်ဆိုတာပါကြီးဖြစ်လာတမန်တော်မြတ်မရှိတဲ့နောက်ပိုင်းမှာဟာဇရတ်အဘူဘကာရဲ့ခေတ်ကာလဟာဇရတ်ဥမာရ်တခင်ရဲ့ခေတ်ကာလဟာဇရတ်ဥစမန်တခင်ရဲ့ခေတ်ကာလဟာဇရတ်အလီတခင်ရဲ့ခေတ်ကာလလေးခုသလုံးသူမိတယ်အဲ့ဒီလိုမိတဲ့ခေတ်ကာလမှာဖြစ်လာတဲ့တဏ္ဍာရီကိုသူကြည့်ကြည့်ပြီးတော့ဟာဒါတမန်တော်ပြောခဲ့တယ်။ဟာဒါတမန်တော်ပြောခဲ့တယ်။ဟာဒီကတမန်တော်ပြောခဲ့တယ်။လူချင်းမေအပေါင်းတို့ခင်ဗျကြိုပြီးတော့တမန်တော်စီကနားတော်ထောင်ထားတယ်။ဒါပေမဲ့တကယ်နလန်းကာလခေတ်ကာလမှာဖြစ်ပေါ်လာတဲ့ခါကျတော့သူတရိယာ။ခင်ဗျားတို့ကျွန်တော်တို့မစအလာမေးသလိုပေါ့။ကျွန်တော်တို့ဖတ်ထားတယ်ဗျာ။ဟောရမလား။ခင်ဗျားတို့ကလမ်းမှာကြုံလို့တခုခုမေးလိုက်ရင်ကျွန်တော်တို့ဖတ်ထားတာချက်ချင်းတရိယာလား။
ဟမ်ဖတ်ထားတာတတိယပဲခင်ဗျားတို့ဖြေလိုက်တယ်ဒီတိုင်းဆိုရင်ကျွန်တော်တို့လည်းတတိမရှိဘူးဖတ်တော့ဖတ်ထားတာနော်တွေးကြုံလာတဲ့အခါမြင်လာတဲ့အခါမေးလာတဲ့အခါကျတော့ဟုတ်တယ်မလားမှတ်ထားတဲ့ဟာထွက်လာအဖြစ်ပြီးလိုက်တယ်ဒါတော့လူချင်းမေအပေါင်းတို့ခင်ဗျာအဘူရဲရာသခင်ကအဲ့ဒီလိုခေတ်ကာလမှာဖြစ်ပေါ်လာတာတွေကိုတွေးရင်တွေးရင်ねဟာတမန်တော်ဒီနေရာမှာဒီလိုပြောခဲ့တယ်ဒါဒီလိုဖြစ်ခဲ့တယ်ဒါဒီလိုပြောခဲ့တယ်အဲ့လိုအဖြစ်ပြီးခဲ့တယ်ဒါကြောင့်လူချင်းမေအပေါင်းတို့ခင်ဗျာမော်ဖတီတကီးဆပ်ကပြောပြတယ်ဖီတနာရဲ့ခေတ်ကာလရောက်လာပြီဆိုရင်ဟာရမလားစံတမှုရဲ့ခေတ်ကာလရောက်လာပြီဆိုရင်မှတ်ထားတဲ့အလာမတ်သူ့ရဲ့လက္ခဏာဟာ၄ခုတော်တော်လေးကိုပွန့်ပွန့်လင်းလင်းထင်ထင်ရှားရှားပေါ့ပေါ့လွန်းလွန်းတွေးရမှာဖြစ်တယ်။တခုကဘာလဲဆိုရင်လူတွေဟာဒုနီယာရဲ့ဥစ္စာပစ္စည်းပေါ်မှာအယံတက်မက်လာမယ်အဲ့ဒီမဟာဘတ်ကတအားကြီးလာ။အဲ့ဒီဘက်ကိုအချိန်အများဆုံးပေးလာလိမ့်မယ်။ဒုနီယာရဲ့မဟာဘတ်ဒုနီယာရဲ့အချိန်ဒုနီယာရဲ့ပေါ်မှာအများဆုံးအချိန်ပေးလာလိမ့်မယ်။အဲ့ဒီလိုပဲလူချင်းမေအပေါင်းတို့ခင်ဗျာ။တပတ်ပြန်ပြီးတော့ကြည့်ဒုတိယအနေထားရနတ်ဆေရဲ့အလိုကိုလိုက်လိမ့်မယ်။ကျွန်တော်မနီးရအကျယ်တဝင့်တော်တော်ပြောပြနတ်ကတော့ရေးကြည့်တယ်ခင်ဗျားတို့ကျွန်တော်တို့ကိုယ့်ရဲ့နတ်ကိုကိုနှိမ်ပြီးတော့နေကြနတ်ပြအလိုမလိုက်နဲ့ဟောရမလားနတ်ကဒီလိုလုပ်တယ်ဟိုလိုလုပ်တယ်နတ်ပြအလိုဘတော်မမလိုက်နတ်ပြအလိုကိုမလိုက်တဲ့လူဟာအောင်မြင်ခဲ့တယ်ကျွန်တော်တို့အရှိမအောင်မြင်ခဲ့တဲ့လူတွေအများကြီးတယ်နတ်ပြအလိုကိုလိုက်ခဲ့တဲ့လူဟာဆုံးရှုံးခဲ့တယ်ဒီဥစ္စာကျွန်တော်တို့မှမတတ်နိုင်တဲ့ကွာကျန်နေတဲ့ကွာရှိခဲ့တာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကလည်းဒီအတုပဲယူရမယ်။ကိုယ့်ရဲ့နှလုံးသားထဲမှာမာနကြီးတာမနာလိုတာဝန်တိုတာဒေါသထွက်တာသူတစ်ပါးကိုဖျက်ဆီးခြင်းတာသူတစ်ပါးကိုဒုက္ခပေးခြင်းတာဟုတ်မလား။အဲ့ဒီလိုမျိုးစိတ်သက်တွေအားလုံးဟာကျွန်တော်တို့အတွက်အကျိုးမပြု။ဒါကြောင့်မလို့သာသနာနဲ့ညှိဆွနဲ့အဲ့ဒီလိုအတွင်းကိလေသာစိတ်သက်နော်نفس امارا اخلاقه حرام لا رزائل ဒါတွေအားလုံးကိုကျွန်တော်တို့တွေဟာသိထားဒါဘယ်လိုလဲဆိုတာဒါတွေကိုပြုပြမှုအတွက်အလ္လာဝါလာတွေဟာဘယ်လောက်ထိလောက်ကြလဲအဖြစ်ဖြစ်တခုပြောပြမယ်ရှာအဗ္ဒุลကုဒ္ဒူးစ်ကန်ဂိုယီရဟမတุลလာလေးအင်တမတ်ကြီးကျယ်တဲ့အလ္လာဝါလာအလ္လာရဲ့ဝလီဘလောက်တော်လဲဘလောက်တော်လဲဆိုရင်သူ့ရဲ့အကြောင်းအရာလေးတခုကိုစာအုပ်မှာဖတ်တယ်တခါကသူနဲ့ဂျင်းနီးတဲ့ဟိန္ဒူဘုန်းကြီးဗရာမန်တယောက်ရှိတယ်အမြဲသူနဲ့တွေ့တဲ့စကားတွေပဲပြောတယ်တနေ့သူ့စီသွားတဲ့အခါကျတော့သူ့ရဲ့တပည့်တွေခါဘလို့ရီယာဇတ်လုပ်လဲဘလို့လေ့ကျင့်တယ်လဲဆိုရင်တချို့တွေကလက်တစ်ဖက်ထောက်ပြီးတော့အဲ့ဒီလိုကိုကြီးကိုထောက်ထားတယ်အဲ့ဒါလေ့ကျင့်တယ်ဟိန္ဒူရီရဲ့လေ့ကျင့်တာလည်းတော်တော်ကျန်တယ်။တချို့တွေကခေါင်းနဲ့ထောက်ပြီးတော့လေ့ကျင့်တာလက်မထောက်ဘူး။တချို့တွေခြေထောက်တစ်ဖက်နဲ့ယက်တယ်။ငြိမ့်နေတာပဲ။ခလာတူနာကနေဘာပဲလုပ်လို့ဘာပဲလုပ်လို့ဘယ်လိုပဲစကားပြောပြသူကြီးလည်းမယူပြုံးလည်းမပြုံးသူကယူလည်းမဆက်ဘူး။သူရဲ့စိတ်ကိုသူတခါတဲ့နိုင်အောင်စိတ်ကိုထိမ့်သိမ့်မှုတည်းရယူထားတာ။ကြောက်ကြီးကြီးကသူ့ရဲ့ဆရာကြီးကဘယ်မှာလဲ။တိုင်တလုံးနဲ့ထောင်ထားတဲ့အပေါ်မှာအိမ်တလုံးရှိတယ်။ကရင်ပေါက်လေးတေးသေးလေးတစ်ခုဖွင့်ထားတယ်။လူလည်းမဝင်နိုင်ဘူး။အဲ့ဒီထက်မှသူရှိတယ်။သူဘယ်လိုလုပ်ဝင်သွားလဲဆိုတာကြည့်။အဲ့ဒီထက်မှသူရှိတယ်။အဲ့တော့သူကလာတော့ရှာအဗ္ဒุลကုဒ္ဒုစ်ကန်ဂိုယီယာလာတဲ့အခါကျတော့ဒီတိုင်းခိုင်နေတဲ့တပည့်တွေတချို့ရှိတော့မေးကြတယ်မင်းဆရာဟောကဟိုအိမ်ထဲမှာတယ်။ကြည့်လိုက်တော့တော်တော်လေးမြင့်တယ်။နော်အထက်ထက်မှသူရှိတယ်။اچھا شاہ عبد القدس صاحب ကလည်းအဲ့နာသွားပြီးတော့မူရာကဘာလုပ်ပြီးတော့အထဲထဲဝင်သွားလိုက်သူလည်းဝင်သွားလိုက်တယ်ထဲထဲဒါကြောင့်အလ္လာဝါလာတွေကိုမှတ်တာသူတို့တွေဟာတဏှာနဲ့တဏှာသွားနေတဲ့အရေးချင်းတွေသူတို့မှာရှိတယ်အထဲထဲဝင်ပြီးတော့ရောက်လေရောက်တော့အဲ့ဒီစာသူကိုဘာလုပ်လဲဆိုတော့တိုးလိုက်တိုးလိုက်တဲ့ခါဦးကနှုတ်ကဟာခမည်းဘာရောက်လာပြီလားတကယ်ချင်းနှစ်ယောက်တော့နှစ်ယောက်တလုံးတွေ့ကြတယ်တွေ့ပြီးတဲ့အခါကျတော့ကောင်းပြီတဲ့ခမားလည်းကျွန်တော်လိုဝင်နိုင်တယ်ကျွန်တော်ကလည်းခမားလိုဝင်နိုင်တယ်ဆိုတော့ဟာလားနောက်တစ်ခုစမ်းသပ်ကြည့်အောင်ပကံတလုံးထဲမှာရေထည့်လိုက်တယ်နော်အဲပကံတလုံးထဲမှာပကံတလုံးအလွတ်ထားလိုက်တယ်အလွတ်ထားပြီတဲ့နောက်ပိုင်းမှာကဲခမားရေဖြစ်အောင်လုပ်စမ်းကိုကိုရေဖြစ်အောင်လုပ်လိုက်
ခမရရေပြတ်သွားရင်ကျုပ်ဒီအဝိစာလေးနဲ့တို့ပြီးတော့ဒီမှာထားရမယ်ကျုပ်ကလည်းရေပြတ်အောင်လုပ်မယ်ခမရလည်းအဝိစာလေးကိုတို့ပြီးတော့ဒီဘက်မှာထားရတယ်အချာပဲဟိန္ဒူကအရင်ရေလုတ်လိုက်တဲ့ရှားဆော့ကတို့ပြီးတော့ဘေးနားမှာထားလိုက်တယ်ရှားဆော့ကပြီးတော့ရေလုတ်လိုက်တဲ့သူ့ကိုတို့ပြီးတော့ထားလိုက်တယ်နှစ်ယောက်သလုံးပဂရီအခြေအနေပြန်ရောက်သွားတဲ့အခါမှာကဲခမ ्या ကိုတို့ထားတဲ့ရေကိုနန်းကြံဆိုတော့နန်းကြတော့နန်းစောနဲ့ရှားဆော့ကိုတို့ထားတဲ့အဝတ်ကိုနန်းကြံဆိုတော့နန်းကြည့်တဲ့အခါကျတော့မွှေးကြိုင်တယ်တလားစာသူကြီးကပြောတယ်ဒါဘလို့လဲကျုံဟာကျတော့နန်းစောတယ်ခမ ्या ကျတော့မွှေးကြိုင်တယ်တလားပညာချင်းလည်းပဲသွားတယ်ဒီနေရာမှာအမွှေးကြိုင်နဲ့နန်းစောတာနဲ့ကွာသွားတယ်အေးတဲ့အဲ့ဒါအီမန်ပဲတဲ့အီမန်ပဲအီမန်ဟာမွေးကြိုင်နေအီမန်မရှိခြင်းဟာနန့်ဆိုတယ်ဘတ်ဒါရှာအဗ်ဒุลကုဒူးကံဂွေရာမတူလာလိုက်ဒီလိုပုဂ္ဂိုလ်တနေ့သူအလာမိတ်ခံသွားတယ်သူတပည့်တွေအများကြီးရှိတယ်သူတပည့်တွေမှာတပည့်ကျော်တယောက်ရှိတယ်ရှာနိဇာမုဒ္ဒင်ဘလ်ခီရာမတူလာလိုက်ဘလတ်မျိုးမနေရှာအဗ်ဒุลကုဒူးစတာတယောက်ရှိခဲ့တယ်သူသားဟာသူ့အဖေတရားဘာပညာမှမရခဲ့ဘူးအဖေကဆုံးသွားတာဆောသွားတယ်ရှာအဗ်ဒุลကုဒူးစီယတာရှာအဘူစအီးဒ်သူနာမည်ကန်ဂိုအီရာမတူလာလေအဘူစအီးဒ်ကဘာပညာမှအဖေစီကမရတဲ့အခါကျတော့ဘလတ်မျိုးကိုလိုက်သွားတယ်ဘရူစီလည်းတပည့်ကျော်သူ့အဖေရဲ့တပည့်ကျော်စီကိုလိုက်သွားတယ်တပည့်ကျော်ကတရင်ကြောင်းပါတယ်ငါဆရာရဲ့တာလာနေပြီဆိုပြီးတော့ဘာလို့တလဲလူချင်းမင်းအပေါင်းတို့ခင်ဗျညို့အပြင်ကိုထွက်ပြီးတော့ကျိုးတယ်တိရိချာချာတခါရဲခေါ်လာတယ်။သူထိုင်တဲ့နေရာသူ့ရခန္ဓာမှာသူထိုင်တဲ့နေရာခမ်းမြင့်မြင့်မှာတိရိချာချာလှုပ်ထားတာ။အဲ့ဒီမှာဆရာရဲ့တားကိုထိုင်ခဲ့ပြီသူအောက်မှာထိုင်တယ်။ဒါလောက်ဣဇ္ဇတ်ပေးတယ်။သုံးရက်တိတိကောင်းကောင်းခစ်မတ်လှုပ်တယ်။အဲ့တဲ့တယောက်အများဆုံးနေသုံးရက်ပေါ့။ဟာလား။ကဲပြန်ကန်နီးယူသွားပါဒါဒီပါဒီဆိုပြီးတော့လက်ဆောင်တွေလည်းအများကြီးယူလာတယ်။အဘူဆိုင်ဒ်ကဘာပြောလဲဆိုတော့သူအဖေရဲ့တပည့်ကိုပါပြောလဲဆိုတော့ကျွန်တော်လာတာကတဲ့ခမည်းစီကိုအလဲတက်တက်ပဲမဟုတ်ဘူးတဲ့ကျွန်တော်အဖေစီကခမည်းယူခဲ့တဲ့ပညာကိုလည်းကျွန်တော်လိုချင်လို့လာတာပါတဲ့ပြောတာနဲ့ဟုတ်လားတဲ့ပညာလိုချင်လို့လာတာလားတည်ရနေအခုဆင်းလိုက်တယ်ထိုင်နေနေရနေအခုဆင်းတယ်ဆင်းခိုင်းလိုက်ဆင်းပြီးတော့နောက်ပိုင်းမှာသူ့ရဲ့ခါးသေးပြီနော်သူ့ရဲ့ခိုင်းတဲ့လူတယောက်ကိုခေါ်လိုက်တယ်သူ့ကိုခေါ်သွားညင်းဆောင်မှာသူ့ကိုညင်းချီကျုံခိုင်းဆရာတဆရာရဲ့တာကိုလှုပ်လိုက်ညင်းချီကျုံခိုင်းပညာလိုချင်ဒါလောက်ရတယ်ဒါကြောင့်မှတ်တာတချို့ချို့သူတော်စင်တွေသူတို့ဒီမှာဘိုင်အပ်ကျူဖို့တွားရင်လေတထဲတွေတထဲတွေကိုသူတို့ကသူတို့ဘာကဘာလုပ်ပြီးတော့ကြည်တယ်ဒီတထဲကအထဲထဲမှာမာနဘယ်လောက်ကြည်လဲဆိုတာအဲ့တထဲတွေကလည်းဘာကြောင့်ဘိုင်အပ်ကျူဖို့တွားလဲတလားဘာကြောက်ပဲသူကဒီသူတော်စင်ကြီးကနာမည်ကြီးတယ်ဟာမလားငါဒီမှာပိုက်ဆံလေးရှိတယ်ငါဒီမှာအားလုံးပြည့်စုံတယ်ဒီသူတော်စင်မှာဘိုင်အပ်ပြုလိုက်ရင်ငါလူတွေရှိမှငါဘဲသူတော်စင်ရဲ့ဟာမလားတပည့်ဆိုတာကိုကြွားလို့ဝါလို့ရအောင်လာပြီးတော့ဘဲအပ်ပြုတာတွေအများကြီးရှိတယ်အဲ့တော့သူစိတ်ထဲမှာဘာရှိတယ်မာမာနရှိလားမရှိဘူးလားသူတော်စင်ကကြည့်လိုက်တယ်အော်အထက်ထဲမှာမာမာနဒီနေ့ကနေစပြီးတော့ခင်ဗျာဘဲအပ်သိလို့ခြင်းလားလို့ခြင်းတယ်ဒါဆိုရင်ကျုပ်စကားနားထောင်မလားအားလုံးနားထောင်ရအောင်နားထောင်ဒီနေ့ကနေစပြီးတော့တပတ်တည်းဒီခင်ဗျာလာတဲ့လူတွေဖနှက်ကိုအကုန်လုံးကိုစီပေးရမယ်ဘာတထေးကိုဟမ်ဒါလောက်ချမ်းသာတဲ့တထေးကိုဖနှက်စီခိုင်းနေအုပ်တထေးဘယ်လိုချင်းဦးလိတထေးတခါတော့စိတ်ပြတ်သွားတယ်ဟာဒုက္ခပါပဲစေတနာတော့တက်တယ်ဟမ်ဒီမှာဘာမဟုတ်တဲ့ကောင်တွေလာတာသူတို့ဖနှက်ပါငါခံရမယ်ဟာလာကေငါဖနှက်တော့ငါပဲခံဘူးငါအခိုင်းစီရငါ့ကိုဝစ်ပေးတာဒါပါလို့တာလေလူချင်းမေအပေါင်းတို့ခင်ဗျာထဲထဲမှာရှိနေတဲ့မာနကိုဖြုတ်ချတာလူတွေကမာနရှိတယ်နော်မာနဟာမလို့အပ်တဲ့နေရာတွေမှာရှိုက်တန်တဲ့နေရာတွေမှာသွားတုံးရင်သိက္ကရပများသွားတယ်သိက္ကတနာရှိသွားတယ်အလာကမကြိုက်ဘူးမာနရဲ့ဆောင်ဟာငါအလာရဲ့ဆောင်ဖြစ်တယ်တဲ့မင်းတို့လာမစွဲကြနဲ့တော့တဲ့မင်းတို့နဲ့မဆိုင်ဘူးတဲ့ကျွန်တော်တို့ကလိုက်စွဲနေတယ်ကိုကဆွဲဒီကဆွဲနေဟမ်နည်းနည်းပတ်စံချင်းမောသွားတယ်ဂျေဆာကိပိုက်ဆာဝါလာတူပဲပေါ့အဲ့ဒီလ
ောကမှာတစ္ဆာမရှိတဲ့ဟာကိုတစ္ဆာမရှိတဲ့မိမကိုယူပြီးတော့ငါမိမတအားချောတယ်ကွာလို့ပြောရင်အဲ့ဒီကောင်ကဘာကျွန်တော်တို့ကဂုံပေးစရာလို့လဲလို့လားတစ္ဆာမရှိတာလေဒီမိမတယောက်စီကနေလာတာကိုစီလာပြီးတော့လည်းငြိမ်ငြိမ်နေမလားသူနောက်တယောက်စီသွားမှာအဲ့ဒါပိုက်ဆံလေအဲ့ဒါဥစ္စာပစ္စည်းလေဥစ္စာပစ္စည်းခမည်းစီမှာရှိတဲ့ဘုရုစီကလာတာလေတယောက်စီကလာနောက်တယောက်စီသွားဖို့ခမည်းစီလာဟုတ်လားမဟုတ်ဘူးလားအဲ့တော့ခမရဟိုင်ပိုက်ဆာ हमारा ပိုက်ဆာ हमारा माल हमारा ဒီလိုလုပ်နေတာတဘေဝကုဖ်အကြီးသားတဘေဝကုဖ်အကြီးသားအားလုံးယူပြီးတော့ထပ်ပြီးတော့မာနမှာထောင်လိုက်တယ်ဟွာမာနတွေပဲတက်လူတွေကိုစကားမပြောချင်တော့ဘူးလူတွေကိုဂယုမဆိုင်ချင်တော့ဘူးအရေးမပြုချင်တော့ဘူးဒါမျိုးတွေဖြစ်လာရင်မွေးလို့ရင်မွေးကိုယ့်စီမှာထည့်လိုက်ရင်အဲ့ဒီအနံကိုမရတော့ဘူးသူများပဲရသူများပဲရသစ္စာမရှိတာအဲဒီကြောင့်လူချင်းမေအပေါင်းတို့ခင်ဗျာပါလို့လဲဆိုတော့ရှာအဗ္ဒุลကုဒုစ်ကံကိုရီရာမတူလာလိုက်6လညင်ချီကျုံနေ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 လုံနေရတယ်6လတော်သေးတယ်အခုခေတ်ကဘိုင်အက်တူလာဆရာကြီးကဒီတိုင်းဒီတိုင်းပြေးလိုက်တာဟမ်အဲ့ဒီကောင်တွေကိုဖဏတ်တာတင်ခိုင်းရင်တကောင်မှလာမှာမဟုတ်ဘူးဟမ်တချို့တချို့သူတော်စင်ကြီးတွေပါလို့လဲသီးလားတထေးတွေလားဘိုင်အက်ကျွင်ကြီးလိုက်တယ်မရကဘာလို့ပြီးကြည့်လိုက်တယ်ဒီကောင်နှလုံးသားထဲမှာဘလောက်မာနရှိတယ်ဘလောက်ဟာရာမီရှိတယ်ဟမ်ဒီကောင်ဘာလို့လာတာလဲဒီကောင်ငတ်စီလာတာကဘယ်အတူဘို့လာတာမဟုတ်ဘူးလူတွေကိုကြွားဖို့လာတာတချို့တွေမတက်လာပြန်လာကျွန်တော်ကဘယ်ဆရာကြီးရဲ့ဘိုင်အက်ပါဝါတကယ်ဖတ်လာကြည့်မဖတ်ပါမဆရာကြီးရဲ့ဘိုင်အက်ကဖတ်ရတယ်ဆရာကြီးရဲ့ဘိုင်အက်မှာအစ္စလာရှိတယ်အစ္စလာဆိုတာဘာလဲကိုကောကိုပြုတ်ပြန်တာအတွင်းမိုင်းပြုတ်ပြန်တာရှိတယ်အဲ့အစ္စလာမဂျလစ်မှာသွားထိုင်တာတချို့တွေကသွားပြီးတော့ဟာဇီရီပေးတယ်အစ္စလာမဖြစ်လာတိုင်းလည်းအများကြီးရှိတယ်ဟာဇီရီပေးပြီးတော့လည်းမပြီးတော့ဘူးကျောင်းမှာပြဟာဇီရီသွားပေးတယ်နေရင်ကျောင်းတက်မှန်တယ်စာမချက်ရင်ဒီကောင်စာမွေးအောင်မှာပြောသားလက်တွေ့လက်ချင်းသုံးရတယ်ကိုကိုကိုလည်းတကယ်အစ္စလာလုပ်ရတယ်အပြင်ကိုသွားရင်မင်းကလေးကိုဒါရိုက်ကြည့်ဒီလိုလေးလိုက်မကြည့်ရဘူးနော်ဒီမှာတင်ထားတယ်မင်းကလေးကိုကြည့်ဟောရမလားမြင်နေဆိုရင်ချက်ချင်းမျက်လွှာချလိုက်အစ္စတဂ်ဖီရူလာဖဒီလိုရှိရမယ်တပြေပြေဖက်ရှင်တွေကတော်တော်ဆိုးသွားပြီ။နော်ကျွန်တော်တို့မုဆလမန်တွေတပလစ်ကဟော့ဖြစ်လာတော့တပလစ်ထည့်လိုက်။ဒါရီတွေပဲထားလာတယ်။နောက်ကျတော့ရက်စတိုရင်မှာသွားထိုင်တယ်။ကျန်။ရက်စတိုရင်မှာသွားထိုင်တယ်။ကြည့်လိုက်အလ္လာဒါရီတွေနဲ့ဒါရီတွေနဲ့မေးလိုက်ရင်လည်းရှောင်းတယ်။မဟုတ်ဘူးကျွန်တော်ဗိုလ်မှူးတွေပဲနဲ့သွားလို့ပါ။ကျွန်တော်ဒီတိုင်းထိုင်ပေးတာပါ။မစ်ထိုင်ပေးရင်လည်းပါတာပဲ။ဟမ်မင်းထိုင်ပေးလာမျိုးပါအများကြည့်လိုက်အဝေးကကြည့်လိုက်မင်းမရောနေဒီနေ့ဒီဓာရီတယောက်ထိုင်နောက်တယောက်ဓာရီလာမယ်နောက်တယောက်ဓာရီလာမယ်မျိုးမျိုးပါအနာလို့ပြောထိုင်မယ်ဟမ်နောက်ကျရင်ပေးတဲ့နေ့ကဘာထင်မလဲအာဒီဓာရီဝါရာကြီးလည်းငါတို့နဲ့အတူတူပါပဲဆိုပြီးတော့ထင်မယ်နောက်ကျရင်ကျွတ်တော်မိုလီဆက်တွေကရောပါဘူးဟမ်ဒီလိုလုပ်ရလားလူချင်းမေအပေါင်းတို့ခင်ဗျာဘယ်နေရာမှာဟော့ဖြစ်လာလဲဘယ်နေရာမှာဟာရမလားနည်းနည်းရှိုးရှယ်ဖြစ်လာလဲဘယ်ဟာလေးနာမည်ကြီးလဲလူတွေကအုံပြီးတော့ရောက်လာတကယ်အမှတ်လုပ်ဖို့သိမတွေ့ရတကယ်အမှတ်လုပ်ဖို့မတွေ့ရဘူးဒါတွေကပြစားဖို့ရိုက်စားဖို့လမ်းစဉ်တွေတခုထွင်လာတချို့တို့ဂျမတ်မှာလိုက်တယ်ဘာလို့လဲဂျမတ်မှာတချို့တထေးတွေရှိတော့အဲလိုက်ပြီးတော့တထေးတွေနဲ့ပူပေါင်းတယ်လုပ်ငန်းတွေပဲလုပ်ဖို့အတွက်ဒီလိုလဲလိုက်ရှိတယ်နီယက်ကွာမကောင်းနီယက်ကွာမကောင်းနော်သွားမှာကကိုကောကိုပြုတ်ပြင်ဖို့သွားမှာအဟုတ်သွားလုပ်ငန်းဆက်သွယ်ဖို့သွားတာလူချင်းမေအပေါင်းတို့ခင်ဗျအဲ့လိုပဲခန္ဓာကာတွေလည်းရောက်လာမှာပဲနောက်ကျရင်ခန္ဓာကာလည်းနဲ့ဟော့ဖြစ်လာရင်ခန္ဓာကာရမှာလည်းဒီလိုပဲဝင်လာမှာပဲအမျိုးမျိုးခန္ဓာကာတော့နည်းနည်းဒီခေတ်ကဟောရမလားပေစပ်တွေကနူးညံ့ရင်တော့ပြောမတတ်ဘူးဟိုခေတ်ကပေတွေကတော့ကြမ်းတမ်းတယ်ဟုတ်လားခင်ဗျားကိုကြည့်လိုက်တယ်ကြည့်ပြီးတော့ခင်ဗျားကိုစပတ်ပေးတင်လားမပေးတင်ဘူးလားဟာရမလားဘယ်အက်လုတ်တင်လားမလုတ်တင်လားတို့ကတေချာကြည့်တယ်ဟိုပုံကိုယ်တွေကလည်းထက်မြက်တယ်နော်ချိုးချိုးဆိုရင်မလုတ်လေကောင်းပြီမင်းမင်္ဂလာသည့်တပတ်တိတိလေရောင်းသားရက်ွက်ထဲမှာဆိုလေရောင်းခိုင်းတာအဲ့တော့ရက်ွက်ထဲမှာလေရောင်းမှုတစ်သေးကလွဲလာဟမ်ဘာလို့ခိုင်းတာလဲနတ်စကိုချိုးခိုင်းနေတာနတ်စကိုချိုးခိုင်းနေတာခဏသိမ့်ခိုင်းတာဘာလို့ခိုင်းတာလဲနတ်စကိုချိုးခိုင်းနေတာဟမ်နတ်ချိုးသွားရင်အားလုံးဇလံပြီးသွားပြီဇလံပြီးသွားပြီကဘာပေါ်မှာဒုနီယာမှာလည်းနေရတာထိုင်ရတာအေးအေးဖြစ်သွားမယ်ဒုနီယာမှာလောလောလတ်လတ်ဂျန်နက်ကိုရသွားမှာစိတ်ချ
နတ်ကျိုးသွားရင်ဒုနီယာမှာဂျန္နတ်ကြသွားပြီဒီလေဘာကြောင့်သူ့အတွက်ဒုနီယာကြီးရဲ့ level ဖြစ်သွားပြီပုံမှန်အလာရှမြသူ့စံတန်ရင်လည်းပဲအလ်ဟမ်ဒူရီလာအလာရှမြသူ့ပိန်ရင်လည်းပဲအလ်ဟမ်ဒူရီလာဘာမှသူ့ဒီမှာချစ်စရာမရှိတော့နတ်က level ဖြစ်သွားပြီနတ်ကကျိုးသွားပြီဒါကြောင့်လူချင်းမရပေါင်းတို့ခင်ဗျ6လလုတ်ပြီးတဲ့နောက်ပိုင်းမှာရှာနေစာမှုတင်ဘလခိရာမတ်လာလေးတခင်ကသူ့စီယာရဲ့တားကိုစမ်းသတ်ချက်တပည့်တယောက်ကိုခေါ်လိုက်တယ်မင်းမြင်းချီးတွေအပြည့်ထည့်ထားတဲ့တောင်းကိုယူပြီးတော့သူ့ထိုင်နေတဲ့နေရာနေဖြတ်သွားပြီးတော့သူ့ကိုတိုက်ပြီးတော့မင်းသူ့ကိုပေါ်လောင်းချလိုက်လောင်းချခိုင်းလိုက်တပည့်ကအဲ့တိုင်းကိုသတ်လုတ်လောင်းလဲချလိုက်ကောထပြီးတော့ဒေါသထွက်ပြီးတော့ထပြီးတော့တပည့်အင်းကြီးကိုဒီလိုကင်ပြလိုက်တယ်။ကွာတဲ့။နော်။ဂံကိုမဟုတ်လို့မင်းလွတ်သွားတာတဲ့။ तू ကဂံကိုမှနေတာလေ။ဒီမှာပလတ်။မင်းဂံကိုမဟုတ်လို့တဲ့။နောက်မဟုတ်ရင်မင်းပြုတ်သွားပြီတဲ့။သွားရပါလေ။တဘောကဒီလိုပေါ့။ဟမ်။တပည့်ကသွားပြီးတော့ဆရာကိုပြောပြတယ်။ဆရာကျွန်တော်ကိုဒီလိုကင်ပြတော့ပြောတယ်ဂံကိုမဟုတ်လို့ဆိုပြီးတော့။အော်ဟုတ်လားတဲ့။ဒီကောင်အထက်မှာရှိသေးတယ်။6လဆက်ထားလိုက်တယ်။ကွာ။ပြန်6လ။မောင်းလေ6လ။နှလုံးသားနဲ့ပတ်သက်ပြီးတော့မှတ်ထားမလွယ်ဘူးเนาะဆလုကလန်းစင်ဟာတကယ်မလွယ်ဘူးတကယ်ရသွားရင်လည်းပဲပြီးသွားပြီဒီခေတ်ဒီကာလမှာအလာရှင်များဖွင့်ထားတဲ့တကားတစ်ခုရှိသေးတယ်ဝလီရဲ့တကားသူရတယ်နဗီမဖြစ်ဘူးဆွာဝါမဖြစ်ဘူးဝလီဖြစ်မယ်အဲ့လိုဝလီဗမာပြည်မှာနည်းနည်းပေါ်ပါထွက်အောင်ကြိုးစားပါလားဗျာဟမ်ခဲလို့ကျွန်တော်တို့ကမှကြားနေတဲ့မူစီဘတ်အားလုံးရပ်သွားလိမ့်မယ်အားလုံးရပ်သွားလိမ့်မယ်ချက်မွေးနေတဲ့ဂျစ်စတီရာမတ်တူလာလိုက်တခင်အိန္ဒိယနိုင်ငံကိုရောက်လာတာဟမ်အိန္ဒိယနိုင်ငံကိုရောက်လာတာစရောက်လာတဲ့အချိန်မှာပဲသူနဲ့ပထမအုပ်ဆုံးစပြီးတော့ပြဿနာတက်တာဘယင်နဲ့ပဲဘရင်ကသူ့ကိုနေရာဖယ်ပေးခိုင်းတယ်။ဘရင်ရဲ့ကလအုပ်ထားတဲ့နေရာမှာ तू ကလာတဲလိုက်တာ ਉਹ တပည့်တွေနဲ့လာပြီးတော့အဲ့ဒီမှာစရဲချပြီးတော့စကီရီဘာကြီးလောက်။ဝလီတဘာပဲနော်။မိုအီနုဒင်းချစ်စတီရာမတ်တူလာလိုက်တူရဲလာတာနော်။ဘရင်ရဲ့ကလအုပ်ထားတဲ့သူကဟေးဒီကဖဲ့ဒါကလအုပ်ထားတဲ့နေရာဘာညာအကုန်မောင်းထုတ်လိုက်။ရှေ့ခ်မိုအီနုဒင်းချစ်စတီရာမတ်တူလာလိုက်ဖယ်ပေးလိုက်တယ်နောက်တနေရာသွားလိုက်။ तू ကလအုပ်ဒီမှာလာပြီးတော့ထိုင်လိုက်တာထားလို့မရတော့။ကလောက်တွေအကောင်လုံးမြေကြီးနဲ့ကတ်ထားလို့မရတော့တွေးလားအလာဝလာတွေဘာလို့ပြလဲစိတ်ညစ်သွားတယ်ဘကြင်ကြီးတရင်ရောက်သွားတယ်ဟာမွတ်စလမန်နဲ့မှဒီလိုဒီလိုပုံကိုဒီရောက်နောက်လည်းအများကြီးရှိတယ်အဲ့လိုခရာမတ်တွေပြလာဝဆူလုံးဖို့အတွက်ရေသွက်ခတ်တာရေခတ်ဖို့မပေးဘူးဂျေဒီယမခါဘူးဘာညာနဲ့ပြောတယ်မွေးနေတဲ့ဂျီစီရာမတ်လာလေကတပည့်တယောက်ကိုခွက်လေးတစ်ခွက်ပဲသွားခတ်လာခဲ့တယ်။တစ်ခွက်ပဲဒီလိုခတ်ပြီးတော့ယူလာတာရေကန်တစ်ခုလုံးရေကုန်သွားတယ်။ကလောက်တော့တည်းရေမရှိဘူးဘရင်ကလာတောင်းပါရတယ်နောက်ဆုံးလူတွေနဲ့လှုပ်ပြတော့မလှုပ်ပါနဲ့ဆိုတော့တွေ့လားအဲ့ဒီလိုချီချီမားမားတွေပြတာတေးသေးသေးတွေမပြတာမဟုတ်ဘူး။အလ္လာဝလီတူဖြစ်ဖို့အတွက်သူလည်းဘလောက်နေရာဆက်လုပ်ခဲ့တယ်ဘလောက်ပြင်းမှန်းခံခဲ့လဲအလ္လာပဲသိတယ်။ဒါပေမဲ့လာရှင်နဲ့သူဒီလိုလက်ခံနောက်ဆုံးဘရင်ကသူ့ရဲ့ဌာမမှာရှိနေတဲ့သူ့ရဲ့ညာဘက်လက်ယုံဂျေပါလ်ဆိုတဲ့တလားဟိန္ဒူမော်ဆီယာနဲ့ပြိုင်နေဟိန္ဒူမော်ဆီယာပဲအဝိတ်ရောက်သွားတယ်။ဘာပြိုင်ဖို့လဲလူချင်းတွေကပေါင်းလို့ခင်ဗျာ။အနားတော့ကတ်လို့မရ။ရှေ့ခ်မွေနုဒင်းဂျီစီရာမတ်လာလိုက်နေပတ်သက်တယ်။ဒါကြောင့်ကျွန်တော်တို့ဒီခေတ်ဒီကာလမှာလူတွေကိုမွတ်စလမန်တွေကိုခေါ်လာဖို့အတွက်ဘလောက်ဒုက္ခရောက်လဲတယောက်လာဖို့အတွက်။အိန္ဒိယနိုင်ငံမှာဝလီတူရောဇင်တဘာတဘာဟာတိန့်ကျော်သိန်းကျော်ဟိန္ဒူကိုအစ္စလာမ်လုပ်ခဲ့တယ်သိန်းကျော်အိန္ဒိယနိုင်ငံမှာမွတ်စလမန်အများစုဖြစ်ခဲ့တာသူတို့ဂျေဇူးကြောင့်နော်ရှေ့ခ်နိဇာမုဒ္ဒင်တို့ရှေ့ခ်မွအီနုဒ္ဒင်ဂျစ်စီရာမတ်တူလာလိုင်တို့ဒါကြောင့်အရှမီရ်ရှရီစရာအိန္ဒိယမှာနာမည်ကြီးလားမကြီးဘူးလားကြီးတယ်အိန္ဒိယခင်ဗျလေစိတ်ကိုရောက်သွားရင်ဘယ်သွားမလဲမေးကြည့်အရှမီရ်ရှရီဆိုဟိန္ဒူအားသာလွတ်လိုက်ဘာမှမရှိတော့ဘူးဟိန္ဒူအားသာသူ့ကြောက်လက်ခံဟိန္ဒူအားသာတည်တဲ့အဂျမေးရှေရီဆိုတာပါလေဒါပါလေဝလီတူရိုဇင်ရဲ့ဟောတော့တစ်ချိန်ကကြော်ကြားခဲ့တဲ့နာမည်အကျွင်းကြောင်ကျိုးလို့ပြန်တုံးနေတာ
ဒါဝလီရဲ့လမ်းစဉ်ဒီတော့လူချင်းမရပေါင်းလို့ခင်ဗျာ6လတိတိပြန်ဆက်လို့လုံရင်လုံရင်နဲ့6လပြည့်သွားတဲ့ခါကျတော့နောက်တစ်ခါပြန်ဆန်းတက်ရှေ့ခ်နီဇာမုဒ္ဒင်ဘလခီရာမတ်တူလာလေးကပြန်ဆန်းတက်တယ်နောက်တစ်ချိန်ဆန်းတက်တဲ့ခါကျတော့ဒီတစ်ခေါက်အဲ့လိုပဲခလုတ်တိုက်ပြီးတော့အမိုက်တွေပစ်ချလိုက်တဲ့အခါကျတော့ဒီကောင်ဒီလိုတော့ကြည့်လိုက်တယ်ဘူးကြည့်ကြည့်ကြည့်လိုက်တယ်တလားဟိုတစ်ခေါက်လုံးမထတော့ဘူးကြည့်ကြည့်ကြည့်လိုက်ဆရာကဘူးကြည့်ကြည့်ကြည့်တယ်မရသေးဘူးနောက်6လတယ်နောက်6လနောက်6လပြီးသွားတဲ့အခါကျတော့နောက်တစ်ခါပြန်ဆန်းသက်တယ်မီးလောက်တဲ့အခါပြန်ဆန်းသက်တယ်ဒီတစ်ခေါက်ဆန်းသက်တော့တခါတည်း level ဖြစ်သွားတယ်သူ့ကိုခလုတ်တိုက်ပြီးကြသွားတဲ့အခါကျတော့ဟာဘိုင်ကြီးဘယ်လိုဖြစ်သွားလဲကျွန်တော်ခလုတ်တိုက်ပါလားလာဘိုင်ကြီးဘယ်နာဝါလဲသူနာတာမဟုတ်သူ့ကိုပြန်မေးတယ်ဘယ်နာဝါလဲဟာကျွန်တော်တည်ပြီးမယ်အကုန်လုံးပြန်ထည့်ပေးလို့တပည့်ကသွားပြောပြတယ်ဆရာကလည်းဒီတစ်ခေါက်ဒီလိုလုပ်တယ်မဆိုးဘူးတဲ့လိုင်းဝင်လာဟာဘလို့လဲဒီအဘူစအီးဒ်ပဲလေ6လရင်ကလည်းဒီအဘူစအီးဒ်ဟို6လရင်ကလည်းဒီအဘူစအီးဒ်အခု6လဒီအဘူစအီးဒ်ပဲဘာကြောင့်ပြောင်းသွားလဲပြောစမ်းဘလို့တော့ပြောင်းသွားလဲရတယ်အတိတ်ကပါလဲအထဲတွေကနတ်ကိုချိုးရဒါကြောင့်မလို့မှတ်ထားခင်ဗျားတို့ကျွန်တော်တို့ဒီနေ့ခန်းကာတွေတွားနေတာဟာလားတရီကာတွေလိုက်နေတာကျစ်တီယာတို့မူဂျက်ဒဒီယာတို့ကာဒရီယာတို့နက္ခပန်ဒီယာတို့ဆဟရဝဒီယာတို့ဟာလားဘာတရီကာပဲလိုက်လိုက်ဘာတရီကာပဲလိုက်လိုက်အားလုံးတရီကာထဲမှာအချုပ်ဟာအစ္စလာမ်ရဲ့နတ်ပဲမှတ်ထားလိုက်အစ္စလာမ်နတ်တရပါလေအတွင်းထဲမှာရှိတဲ့စိတ်ရိုင်းကိုပြုပြင်ခြင်းပဲတရီကာတွေအားလုံးအချုပ်တာပဲတခြားမဟုတ်ဘူးတချို့တွေကပြောတယ်ဇစ်ကစ်လုပ်တဲ့ပါဇစ်ကစ်ကဒုတိယမှာရှိတာချို့တွေကဘယ်လိုထင်ကြလဲအာဟာရမလားငါတရီကာတွေဝင်သွားပြီအစ္စလာမ်အစ္စလာမ်နဖီစ်ဘတ်တို့ဘာလို့ရိုက်နေကြတယ်ဟမ်ဇရပ်လုံနေကြတယ်အမျိုးမျိုးပါလေဒါအဓိကမဟုတ်ဘူးလူတယောက်ဟာလုံချင်တိုင်းလုပ်ပြီးတော့နဖီစ်ပါပြဲလို့ဘာအကျိုးရှိလဲဟမ်ဇရပ်ပြဲလို့ဘာအကျိုးရှိလဲဒီအရင်တာကိုပြန်ရမယ်အထဲရေဟာဒီအဲ့ဒါကိုဘာနဲ့ပြင်မလဲနော်နတ်စ်ရဲ့အလိုကိုမလိုက်ပဲနဲ့ရှရီအတ်ရဲ့နေပုံထိုင်ပုံကိုယူရမယ်ရှရီအတ်မှာဟာရမ်လားလူတယောက်နဲ့ဘယ်လိုဆက်ဆံရမလဲဘယ်လိုခွင့်လွတ်တတ်ရမလဲဟာရမ်လားတယောက်နဲ့တယောက်ရင်းရင်းကျေးကျေးဘယ်လိုရှိရမလဲဇနီးတွေနဲ့ဘယ်လိုဆက်ဆံရမလဲတားသမီးပေါ်မှာဘယ်လိုတာဝန်ရှိလဲအကုန်လုံးကိုလိုက်ကြည့်ပြောင်းရမယ်အကုန်လုံးဒါရီအားလုံးဟာတမန်တော်မြတ်ရဲ့စနစ်ထဲမှာဝင်သွားမယ်အရာဟာအရေးကြီးဆုံးမှရှိတယ်အဲ့ဒီအထဲတွေဟာမပြုတ်ပြင်မဲနဲ့ခမရဘလောက်ပဲအစ်လလဖဖဘလောက်ကြီးပဲဘာကြီးပဲဖဖလူချင်းမရအပေါင်းတို့ခမရဟာရမ်လားအကျိုးတက်ရောက်မှုဘယ်လိုလုပ်ဖြစ်လာမလဲတရားတော်ကတော့ပြောထားတာမှန်နေတယ်အလာဘိဇကရီလာဟီသတ်မိုင်းနုလ်ကုလုနော်နှလုံးသားရဲ့တည်ငြိမ်မှုဟာဇကရီနဲ့တည်ငြိမ်နေမှန်နေဒီနှလုံးသားမှာရှိနေတဲ့မကောင်းမှုကိုအရင်ထုတ်လိုက်ဒီထဲမှာရှိနေတဲ့လောဘတွေဒေါသတွေမောဟတွေဒါတွေအားလုံးကိုအရင်ကြေလည်အောင်လုပ်လိုက်ဒါတွေအားလုံးကိုထုတ်လိုက်နောက်ပိုင်းမှာဇကရီလုပ်ဘလောက်မစားရှိမလဲကြည့်လိုက်နောက်ပိုင်းမှာဖတ်ကြည့်နမတ်ဘလောက်မစားရှိမလဲကြည့်လိုက်ဟာရချာဘူးတယ်မလားအလ္လာဝါလာရီရဲ့နမတ်အလ္လာဝါလာရီရဲ့နမတ်ချာဘူးတယ်နော်ဘလောက်အစင်းရှိလဲတခါကဂျွနိုက်ဘဂဒါဒီရာမတ်တူလာလေးတခင်တောဇက်ကနေပြီးတော့လမ်းလျှောက်လာတဲ့အခါမှာတောရဲကလူတယောက်ကလည်းထင်းခွေပြီးထွက်လာတယ်မဂရိတ်အချိန်ကျတော့နှစ်ယောက်တစ်လုံးတိုင်ပင်ပြီးတော့ဂျမတ်လုပ်ပြီးတော့နမတ်ဆက်ဂျမတ်လုပ်ပြီးနမတ်ပါတဲ့ဆိုင်းရိုင်းလေးရှိတဲ့ဝဇူရုဘိုင်လုပ်ပြီးတော့ဂျနတ်ဘဂဒါဒီတခင်ကပြောပြတယ်ခမားအီမာမလုပ်ပါဟိုလူကအီမာမလုပ်ဖတ်ဆဂျီဒာမှာလည်းကြားတယ်ရူကူမှာလည်းကြားတယ်နမတ်ပြီးတော့မေးကြည့်တယ်ခမားဆဂျီဒာရဲ့ရူကူကြားလိုက်တာဗျာတဲ့ဂျနတ်ဘဂဒါဒီကဒါဆိုမင်းကဘလို့ဆဂျီဒာဘလို့ရူကူလောက်တာလဲတဲ့ဟာဆူဘာနရဘီယလာလားဆူဘာနရဘီယလာအစီသုံးကပိုင်ပြီးတာပဲတဲ့ငါအဲ့လိုမဖတ်ဘူးငါအဲ့လိုမဖတ်ဘူးလေမင်းလုံးကမဖတ်ဘူးလေငါဟာဆုဘဟာနရဗ္ဘီယလ်အာလာတဲ့ချိန်ဖတ်ရင်အလ္လာဟ်ဘက်ကလဘိုက်ကယာအဗ်ဒီ
โอ้บันดางาเมนะอตูရှိပါတယ်လို့ပြောမှာနောက်တစ်ခေါက်ဖတ်တယ်နောက်တစ်ခေါက်ဖတ်တယ်အဲဒီကြောင့်ငါကြာနေတာတဲ့အဖြေတောင်းနေတာငါကြာတာဒီကြောင့်ပဲသူတို့နမတ်သေးလားဘလောက်အစင်ရှိတဲ့နမတ်ဟဇရတိဘိုင်ဇစ်ဘူစတာမီရဟမတုလ္လာဟ်အလัยတခင်နမတ်ကြည့်အလ္လာဟူအက်ဘာဆိုနီယတ်ချိလိုက်ခန္ဓာကိုယ်ဒီမှာရှိတယ်သူရကလပ်ဟာရောက်သွားပြီအလ္လာဟ်အရှ်အထိအရှ်ကိုသွားပြီးတော့မေးနေတာအေးအရှ်ဆမာလဲအလ္လာဟ်မင်းပေါ်မှာအလ္လာဟ်ရှိတယ်ဆိုပြီးတော့ကုရ်အန်မှာပြောတယ်အရ်ရဟ်မာနဝအလ္လာဟ်အရှ်စတဝအရှ်ရပါပြောလဲဘာဇီတဲ့မင်းကိုတော့ကုရ်အန်မှာအလ္လာဟ်ပြောလိုက်တယ်ငါကိုအလ္လာဟ်ပါပြောလဲသီလားအလ်မူမင်နုကလ်ဘူအရှ်အလ္လာဟ်မူမင်ညာနှလုံးသားထဲမှာငါရှိတယ်ပြောထားတယ်အလ္လာဟ်ရှိတယ်လို့ပြောထားတယ်အဲ့တော့ကျွန်တော်ရဲ့နှလုံးသားကိုလေ့ကျင့်မယ်ဆိုရင်အလ္လာဟ်နေရာယူမလားမယူဘူးလားအလ္လာဟ်နေရာယူလိုက်မနေ့ကကျွန်တော်လူချင်းမင်းတို့ကိုဟောရမလားကုရ်အန်ရဲ့ဖတ်ပြထားတယ်ဒီနှလုံးသားဟာနော်နှစ်ယောက်နေလို့မရတဲ့နေရာအလ္လာဟ်နေနေမနေရှိတန်နေမယ့်နေရာဟောလာမဟုတ်ဘူးလားမနေ့ကပြောသွားတယ်ကျွန်တော်ဟောသွားတယ်အဲ့တော့ခင်ဗျားတို့ကျွန်တော်တို့ကြိုးစားပြီးတော့အလ္လာဟ်ကိုထဲကြည့်အလ္လာဟ်ထဲရင်ဘာထားရမလဲအလ္လာဟ်ကြိုက်တဲ့ဟာတွေနဲ့ရှိရအလ္လာဟ်ကမမာနမနာလို့ဝင့်တူဒေါသဒါတွေအလ္လာဟ်ရှင်မမကြိုက်ဘူးဒါတွေကိုထုတ်အလာဝင်လာလိမ့်မယ်အဲဒီတော့မှာသွားပြီးတော့ကျွန်တော်တို့ကအစ္စလာမ်ဖြစ်မယ်လူတယောက်ရဲ့အစ္စလာမ်ပြုလုပ်ခြင်းကဖရစ်မှတ်ထားခင်ဗျားတို့ကျွန်တော်တို့ဒီနေ့ဘယ်အပ်ယူကြတယ်ဘယ်အပ်ယူခြင်းကဖရစ်မဟုတ်ဘူးလူတယောက်ကိုအစ္စလာမ်လုပ်ခြင်းကဖရစ်ဒါကြောင့်ဘိုင်အတ်မှာအစ္စလာမ်ဝင်လာတာလူတွေဒီနေ့ဘိုင်အတ်လုပ်တာဘာကြောင့်လုပ်တာလဲအစ္စလာမ်လုပ်ခြင်းလို့ကိုယ့်ကိုယ်ကိုအစ္စလာမ်လုပ်ခြင်းမော်လာသာနဗီရဲ့စာအုပ်တွေကိုများများဖတ်ကြည့်နော်သူ့အရှိလာတဲ့လူတွေကိုဟောက်သလားမမင်းနဲ့ပုံစံမကြလို့ကတော့ဟောက်ပြီမှငောက်သလားဟောက်သလားမမင်းနဲ့တချို့တချို့လူတွေဆိုစိတ်ဆိုးပြီးပြန်သွားတယ်ပြန်မလို့သူဂီယူမဆိုင်ဘာဖြစ်လို့လဲဒီလား तू ကအစ္စလာမ်လုံးနေတာပြည့်နေတာခင်ဗျားတို့ကျွန်တော်တို့သိရင်တခုရခဲ့ရင်ဟောက်ရမလားအိမ်မှာကျွန်တော်တို့တနေရာမှာတုံးဖို့ဆိုရင်အော်အော်ဒီထားပါတော့ဒါလေးကိုတုံးဖို့ဒီသိရင်ကိုကျွန်တော်ချောဖို့လို့လားမလို့လားအဲ့တော့ချောဖို့အတွက်ကျွန်တော်ဘာလုပ်ရလဲပထမဒါနဲ့ခုတ်ရတယ်ဟမ်နောက်ကြတော့ရေပေါ်ထိုးရတယ်ဒီကောင်ကောင်းကောင်းနှိပ်စက်ရနှိပ်စက်ရတာမနှိပ်စက်ရဘူးဒီကောင်နှိပ်စက်ပြီးမှကောင်းကောင်းပေါ်လစ်တွေပါလေတိုးပြီးတော့ပန်းတွေပါလေချဲလိုက်ရင်ဒီကောင်ဟောက်ရမလားလူလူတူလူနေရာရောက်လာဟောက်ရမလားဟမ်ဒီကောင်မင်ဘာဖြစ်လာကြာမင်ဘာဘော်တက်လာပရမဒီကောင်ပါလေဟောတော်ရရဒီကောင်တိရိုင်းတခုဟောက်ရမလားဒီကောင်ဘလို့လှုပ်ပြီးတော့စီတာလှုပ်ပြီးတော့ဒီခေါ်လာတယ်ကြည့်ဒီတော့လူချင်းမရပေါင်းတော့ခင်ဗျာဟဲ့ကျွန်တော်တို့နတ်စကလည်းအလောက်ရိုင်းနေတာအဲ့ဒါကိုဘာလို့ ਆ လဲအဲ့ဒါကိုခင်ဗျားတို့ကျွန်တော်တို့ကသွားပြီးတော့အစ္စလာမ်လုပ်တဲ့အခါမှာဆရာဘုံမှာထပ်ပြီးတော့ဟမ်ကိုလူချင်းနာတွေရှောက်လို့ရမှာဆရာခင်ဗျားတို့အစ္စလာမ်လုပ်ချင်းခင်ဗျားတို့တခါတလေရေပေါ်တိုက်မယ်တခါတလေပေါက်စိန်နဲ့ချမယ်တခါတလေဓာတ်နဲ့ချစ်မယ်နော်ဟမ်တခါတလေကြိုက်ရင်ဘာနဲ့ပို့မယ်ညာနဲ့ပို့မယ်ပြောစရာရှိတာပြောမယ်အဲ့ဒါခမ်းမယ်အဲ့ဒါခမ်းမယ်အဲ့ဒါမှအစ္စလာမ်ဖြစ်လာပုံစံကြမတ်တာတရီကာဆိုတာဆရာကိုသွားပြီးတော့ဝေမှန်မှုတော့မစဉ်းစားနဲ့ဆရာကိုသွားပြီးတော့ဟိုလိုဒီလိုပြောဖို့တော့မစဉ်းစားနဲ့ငါ့ကိုသူလိုပြောလိုက်တယ်ကွာငါ့ကိုလူတွေရှိမှအဆက်ခွဲလိုက်တယ်ကွာသွားမင်းဖက်နဲ့မင်းစီးပြီးတော့ပြန်တော့မင်းနဲ့ဒါဒီနေရာနဲ့မတန်ဘူးဒါပဲမင်းနဲ့ဒီနေရာနဲ့မတန်ဘူးမင်းကအစ္စလာမ်ဖြစ်မဲ့ကောင်မဟုတ်ဒါကြောင့်လူချင်းမေအပေါင်းတို့ခင်ဗျာဟိုမှာကြည့်ဆရာရဲ့တောက်ဘလို့နှိမ့်ဆက်နေတာဆရာရဲ့တောက်အစ္စလာမ်လုံးတခါရပူချူရတယ်လားဟမ်ပထမဦးဆုံးတော့ဗာပြောလဲဒုတိယဗာပြောလဲဒုတိယဘလို့လုံးလဲတတိယမှာဗာဖြစ်သွားလဲကြည့်ဘတ်တနေ့ကြတော့ရှာဘူးဆိုင်ကန်ဂိုရမ်တုလ္လာလေးကနော်အောင်တော့အောင်မြင်နေပြီသူဆရာကရှာနေစမှုတင်ကတည့်ရအမဲလိုက်ထွက်တယ်အမဲလိုက်ထွက်တယ်ဟိုတော့ပီဆပ်တွေတော့အမဲလိုက်ထွက်တယ်ဘလောက်ချမ်းသာလဲဘလို့အနေထားရှိလဲဆိုတာခင်ဗျားတို့စဉ်းစားတော့ခင်ဗျားတို့ကတော့ဟုတ်တင်တယ်ပီဆပ်ကအဆုတ်ပြတ်ဝတ်ပြလာမယ်ကျွန်တော်တို့အတွေးခေါ်တယ်ဟာအာဘာဘာလာအဆုတ်ပြတ်ဝတ်ပြလာဘာဘာကိုပတ်စံပေးလိုက်ဒုအားကြို့ဘာဘာဒုအားကြို့ကျွန်တော်ချမ်းသာဖို့ဒုအားကြို့သူရှိုက်တန်ဖြစ်ဖို့ဘာဘာဒုအားလုံးအောင်ဟမ်ဘာဘာမုဖက်ကဒုအားရဲအလကားရတယ်ပေါ့သူကြည့်မြအလ္လာဟ်ဒီမှာဒုအားလက်ခံဖို့အတွက်ဘယ်လောက်ကြိုးစားရလဲသိလားဟမ်
အဲ့အလ္လာဟ်ခဏထခရနိုင်ငံတော်အာရဗီစီမှာအခွင့်အရေးလိုချင်တော့ဘယ်လောက်ကြိုးစားကြိုးစားလားမကြိုးစားဘူးဟမ်အဲ့ဒီအကြီးကဲစီကိုကပ်ဖို့အစင်းစင်းသွားတယ်သူ့ PA ကိုသွားပြီးတော့6ခန်းရတာဘုတ်ပတ်လစ်လောက်ရတယ်ဟမ်ဘယ်လောက်ဘာလုပ်ပြီးမှနောက်ဆုံးသူ့စီရောက်ဟမ်သူ့စီရောက်လဲရှောရှူနေရလားမရဘူးဟုတ်မလားသွားတယ်အများကြီးအသွားလာတယ်ရှိစီတယ်အဲ့ဒီသူမြန်မာရှိနေတဲ့ကိုရမြင်တဲ့လူတော်ဒီလောက်ဘုတ်ပတ်လစ်လောက်ရတယ်ဆိုရင်အလ္လာဟ်စီကိုရောက်ဖို့ကုသဝါရောက်ဖို့ကိုဘာလုပ်ရမလဲပါလာမဖတ်ကြရသွားမှာဒါကြောင့်လူချင်းမေအပေါင်းတို့ခင်ဗျာရှာဘူးစိတ်အဲရှာနေကြမှုတင်ဘလခိရမ်တူလာလေးတခင်ကြီးอ่ะတနေ့အမဲလိုက်ထွက်မယ်ဆိုတာ ਨੇ အမဲလိုက်ခွေးတွေသူ့မှာရှိတယ်ဒါကြောင့်အစ္စလာမ်သာသနာမှာအမဲလိုက်တဲ့ခွေးတွေပါလေသူအစ်စ်နဲ့သူမွေးလို့ရတယ်နော်အဲ့လိုလူချင်းမေအပေါင်းတို့ခင်ဗျာအမဲလိုက်ခွေးတကောင်ရဲ့လက်ဘေးမှာတန်ကျိုးထည့်ပြီးတော့နော်အခုနသူ့ဆရာရဲ့တပည့်သူ့ဆရာရဲ့သားဖြစ်တဲ့ဟာမလားအဘူစအီးရဲ့ခါမှာချီပြီးလိုက်မင်းမလိုက်ခဲဆိုခေါ်ရတာခေါ်ရတော့မှာတွိုင်းနဲ့တနည်းအားမှာတမဲတကောင်မြင်တာနဲ့အမဲလိုက်ခွဲနေလို့ရလားဗိဟိုကောင်အားရှိတယ်မော်တာကြီးပဲနဲ့ကောင်းကောင်းစားပြီးတော့ဒီကောင်ကမုံနဲ့ချက်ပဲရတယ်ဗေကြာခါရပိတ်ပိတ်လေးဖြစ်သွားပြီသူ့ဆရာရဲ့သားခွေးရသူ့ဆွဲပြီးခေါ်သွားတာသူတရွတ်တိုက်ပြီးပါပါတယ်တရွတ်တိုက်ပြီးပါပါတယ်တခါတခိုးလုံးတန်ရတန်ချက်တွေဖြစ်သွားညလိုကြတော့ရှာနီဇာမုဒ္ဒင်ဘလခီရာမတူလာလေးအိတ်ပြော်တဲ့အခါမှာသူ့ရဲ့ဆရာအခုနသူစမ်းတက်နေတဲ့ဟာရမလားသူ့တပည့်ရဲ့အဖေနော်အိမ်မထမလာတဲ့သူ့ရဲ့ဆရာကနီဇာမုဒ္ဒင်နဲ့မင်းကငါပညာသင်ပေးတော့ငါအလောက်မင်းကိုမစမ်းတက်ခဲ့ပါဘူးကွာတဲ့ငါတောက်ကိုမင်းကောင်းကောင်းတွေ့လိုက်ပေးထားတယ်ဟမ်အင်းငါတောက်ကိုကောင်းကောင်းတွေ့လိုက်ပေးလိုက်တယ်ငါတော့ထလောက်ဆန်းတက်လိုက်ရတာကွာ။နောက်နေ့မနေ့လက်ထအိယာထသူတောက်ခေါ်ခိုင်းလိုက်တယ်။လာတယ်။မင်းလာချင်တာမင်းဒီကိုလာတဲ့ရည်ဝဲချက်ကမင်းအဖေရဲ့ပညာကိုလိုချင်လို့မလား။လာတယ်။ရင်ဖတ်ချင်ဖတ်ပြတော့တထိုင်နဲ့ပြေးပလိုက်။တထိုင်နဲ့ပြေးပလိုက်။တခါရခိလာဖတ်အပြီးပြေးပလိုက်။သွားယူသွား။မင်းရသွားပြီတဲ့။မင်းရဲ့နတ်မင်းရဲ့ကိလေသာစိတ်ဟာရမလားနတ်စအမာရာမင်းရဲ့စိတ်ရိုင်းဟာမရှိတော့ဘူးတဲ့တွေးလာလူတယောက်ခလာဘတ်ပြောရတာဟမ်အစ္စလာမ်ဖြစ်မှရတယ်အခုကဘာဘာရီယာကြိုက်တယ်လို့ပြောနေကြတယ်ခလာဘတ်တပါ့လေဟမ်တခိုးလည်းပြီးဓမြလည်းပြီးရလားခလာဘတ်ဒီလိုပြီးလို့မရနော်ခလာဘတ်ပြီးဖို့အတွက်ဘာလုပ်ရမလဲလူချင်းမေအပေါင်းတို့ခင်ဗျအစ္စလာမ်ဖြစ်ရအစ္စလာမ်နံပါတ်1မှာရှိတယ်လူကအစ္စလာမ်ဖြစ်သွားရင်ဟလာအရှမ်းတိုးတက်လာနမတ်ကိုလည်းနမတ်နဲ့တူအောင်ဖတ်တယ်ကုရ်အန်ကိုလည်းကုရ်အန်နဲ့တူအောင်ဖတ်တယ်အားလုံးသောအရာမှာအရသာရှိလားအားလုံးသောအရာမှာအရသာရှိလားဒါတော့လူချင်းမေအပေါင်းတို့ခင်ဗျာမှတ်ထားပါနော်ကျွန်တော်တို့ခင်ဗျားတို့အရှိကြီးတယ်နတ်ကိုစန့်ကျင်တခါကရှေ့ဖရီဒူဒင်ဆိုတဲ့ပုဂ္ဂိုလ်ကြီးဟာသူတပည့်တပန်းနဲ့ဒီလိုထိုင်းနေတယ်နော်တမဲသမားနဲ့ထိုင်းနေတဲ့ဟိန္ဒူစာသူတယောက်ကလေးပုံမှပြန်တယ်။ तू ကကြီးလိုက်တော့လေးပုံမှပြန်နေပါလား။ဘယ်အတက်ဒီကောင်အပေါ်ကနေပြန်နေတဲ့ငါအောက်မှာဘာလို့လဲသိလား။ခုံဖနက်ကိုသူ့ရဲ့ခုံဖနက်ကိုသွားခေါ်လာတဲ့ဒီကောင်ခုံဖနက်ကသူ့ကိုညိုက်ပြီးတော့ခေါ်လာတယ်အောက်မှာ။အကောင်ဘလုံးလန့်သွားလဲဆိုရင်ဘပ်ပရိဘငါလေးပုံပြန်တာမနဲ့လေးကျင့်တာ။ဒီဆရာရဲ့ခုံဖနက်တော့ငါလောက်အစိမ့်ရှိတယ်ဆိုရင်ဒီဆရာဘလောက်ရှိလဲ။တခါတော့ငေါ့ဆင်းသွားတယ်အဲ့ဒီမူဆလမန်တွေတစ်ချိန်လုံးကအိန္ဒိယမှာဒါရီနဲ့တိုးတက်ခဲ့တယ်။ဒါရီနဲ့တိုးတက်ခဲ့တယ်။ဒီတော့လူချင်းမေအပေါင်းတို့ခင်ဗျာအရှိ့ကိုလာထိုင်လေပြောသားမင်းအပေါ့ပြန်နိုင်တဲ့အဆင့်ဘယ်လိုလုပ်ရလဲ။ဟာဟူဇူတခြားကြောက်တော့မဟုတ်ပါဘူး။ကျွန်တော်အမြဲနတ်စီဆန့်ကျင်ပဲလုပ်တယ်။သိလား။နတ်စီဆန့်ကျင်မဲ့ကျွန်တော်လုပ်တယ်။အယံပူရင်ကျွန်တော်မီးလုံတယ်။သလား။အယံချရင်ကျွန်တော်ထရည်ထိုးတယ်။သလား။ကျွန်တော်မိန်းကလေးတယောက်တိတ်ကြင်လုံးဝလက်မကြည့်ဘူး။ခင်ဗျားတို့နဲ့တူလား။တူ။ခင်ဗျားတို့ကကြိုက်တယ်ဆိုတော့အယူမှုပဲ။ဆရာတွေအနောက်လိုက်တယ်ဆရာတာဘစ်လုပ်ပေးပါ၊ဘာလုပ်ပေးပါ၊ညာလုပ်ပေးပါ။ဟမ်ကြာမနေကြရင်ကျွန်တော်ပဲခံမယ်ပြောတယ်။ဟမ်ဆရာကတော့မပါတော့ဘူး။ဟမ်ဒီတော့လူချင်းမေအပေါင်းတို့ခင်ဗျာ။နတ်ဆက်စမ်းချင်ပဲစမ်းချင်ပဲကျွန်တော်အားလုံးလုပ်သွားတာ။ကဲကောင်းပြီတဲ့။မင်းကအစ္စလာမ်ဘက်ကိုဖိတ်ခေါ်တယ်မင်းဝင်ရမယ်။ကျွန်တော်မဝင်ဘူးတဲ့။
မင်းနတ်ရဲ့စံကျင်မဲ့ဖြစ်သွားမယ်အားလုံးအမလ်ပြုတ်သွားမယ်ဆိုတော့အားလုံးအမလ်ပြုတ်သွားမယ်ဟုတ်တယ်လေကျွန်တော်အခုလောရတော့မယ်လေအစ္စလာမ်နဲ့ဝင်လာဖြစ်လာအလ္လာဟ်ဝါလာရီရဲ့ဘာကတ်ကဘလောက်ကြီးလဲဆိုရင်ဘလောက်အကောင်ကြီးကြီးလာတာအရှိမလာရင်ဒီကောင်အစ္စလာမ်ပြတ်သွားတယ်ဒါအလ္လာဟ်ဝါလာရီရဲ့ကရာမတ်သူတို့ရဲ့အံ့ဖွယ်တစ်ခုပဲသူတို့ရဲ့အံ့ဖွယ်တစ်ခုပဲအဲ့တော့ဒီလိုကြီးကြီးကောင်းကောင်းဒီအစ္စလာမ်နဲ့ဝင်လာတယ်ဆိုတော့သူ့အနောက်မှာဘလောက်တပည့်တွေရှိမလဲခင်ဗျာပြောသားအဲ့ဒီတပည့်တွေအားလုံးသူတခုံးပြောလိုက်ဟေးအောင်အစ္စလာမ်ကမှန်တယ်ကွာဆိုရင်အောက်လိုက်ရောက်လာလားမရောက်လာဘူးအဲ့လိုအဲ့လိုနဲ့အလ္လာဝါလာတွေဟာအိန္ဒိယမှာတိမ့်တဲ့ချင်းမူဆလမန်လှုပ်လိုက်တာမင်းကိုကင်တာမင်းကိုကင်လိုက်တာအခုကျွန်တော်တို့ရဲ့အီမန်ကဘလို့အဆင့်လဲသိလားမင်းမပြောနဲ့အောက်ကကောင်းတော့မနေလို့မရဟမ်နောက်ကျွန်တော်တို့ကမာနတွေတက်နေတာငါအစ္စလာမ်ကွာငါပါကွာညာကွာဗဇက်ကပဲပြောတာဘာမှမလုပ်တတ်တာမဟုတ်ဘယ်နှစ်ယောက်လုပ်တတ်လဲဟိုမှာဘလူချစ်စတန်မှာဟမ်ပထန်တယောက်ကဘာလုပ်လဲဆိုတော့သူတို့ရဲ့မူဆလမန်ညက်ကြွာကိုဘေဒင်တယောက်ရောက်လာကြောက်လာတော့ပထန်တယောက်ကမင်းပါလဲဘာဘာသာကိုကိုွယ်လဲငါကွာတဲ့အစ္စလာမ်မဟုတ်ဘူးတဲ့တက္ခရပါရိနာတွေဆွေးရိုက်ပြီးတော့တက္ခရလက်ပထန်ဆိုတော့ဒီကောင်နိုင်တယ်နွားတော်ခုတ်ချတယ်ဒီကောင်တွေတော်နိုင်တဲ့ကောင်တွေဟမ်ပထန်တခါဒီကောင်ပောက်ပတ်ပြီးတော့ခါတဲ့လုံးလက်ပြီးတော့တခါတဲ့သူရင်ပတ်ပေါ်တက်ပြီးတော့တခါတပင်းညစ်လိုက်မယ်မင်းအစ္စလာမ်လုံးလားမလုံးလားဟိုကောင်လည်းလန့်သွားတယ်ရာလာမနှုံးဝင်ငါတတ်လိုက်မယ်ဒီကောင်ဟမ်ပထန်ပညာသိမ့်မရှိဘူးလေဒီကောင်တွေအားပဲရှိတယ်ပညာသိမ့်မရှိဘူးတက်လားတခါတော့ပေါ်တက်ပြီးတော့တပင်းညစ်လိုက်မယ်မင်းကဦးတတ်လိုက်ရယ်ဆိုတော့အစ္စလာမ်လုံးလားမလုံးလားဟာလုံးမယ်အဲ့ဒါဆိုရင်မင်းအစ္စလာမ်လုံးရမယ်ဆိုရင်ငါဘာဖတ်မလဲမင်းပြောတယ်ငါငါ့ကိုသင်ပေးတယ်တခုတခုပထမဆိုရင်ငါလည်းမသိဘူးกว่าတယ်ပါဖာဟမ်ကျွန်တော်တို့ဟာလက်ကတ်ဒီလိုဟာလက်ဖြစ်နေကျွန်တော်တို့ဟာလက်ကတ်ဒီလိုဟာလက်ဖြစ်နေနော်မစ်အလာလည်းမသိဘူးပညာမရှိတဲ့လူကတော်တော်ခက်တယ်နေရာကမှအမားလို့နော်တခါကလည်းအဲ့လိုပဲပထန်ရှိတဲ့နေရာမှာဘရူရောက်သွားလဲဆိုတော့မာလီကီတယောက်ရောက်သွားတယ်မာလီကီဆိုတာသိရမလားမဇ္ဟပ်လေးခုကျွန်တော်တို့မှာရှိတယ်မာလီကီမဇ္ဟပ်ဝင်မာလိကီမဇ္ဟဘ်ဝင်ဟာဟောရမလားတရှာဝုဒ်ဖတ်တဲ့အခါမှာအရှဒ်ဝလာအီလာဟ်မှာဘာလို့လဲလက်ကိုဒီလိုလှည့်တယ်ဒီလိုလှည့်တယ်ဘာကြောင့်လဲဆိုအရှဒ်အလာဆိုတာကဘာတစ်ခုလုံးအလာပဲရှိတယ်ဆိုတာကိုသူကပြောကျင်တယ်ဒီလိုလှည့်တယ်ညာတို့မက္ကာတွေပဲတွားရင်တွေ့ပြီမက္ကာမှာမာလိကီလေးအများကြီးလာတယ်သူတို့ဒီလိုလှည့်တယ်တွေ့ပြီတဲ့လားဒါသူတို့မစအလာနဲ့သူတို့ပေါ့ဗျာကျွန်တော်မပြောစရာမလိုဒါမှမဟုတ်ပထမနားမလဲဘူးပထမဒါတွေပဲသိတာမဟုတ်ဘူးနမဆက်တဲ့ခါမှာသူ့ဘေးနားမှာထိုင်ပြီးတော့ဒီလိုလှဲတော့ဖမ်းပြီးတော့လက်ညှိုးအကံပြီးတော့ချိုးပလိုက်တယ်။ပရိမာယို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 ဖြစ်သွားတယ်။ဟောကောင်းလဲလက်နာတော့ထောက်အောင်တော့ပေါ့။ဟမ်ပရိမာယိုယိုဖြစ်ကုန်တယ်။ဘာဖြစ်တာလဲဆိုတော့ဒီကောင်နဲ့နမဆ်မှာမစားထလုံနေတယ်။ဒီကောင်နမဆ်မှာနောက်နေတယ်ပြောင်းနေတယ်ကြည့်သား။ဒါပညာမရှိတာ။အီလီမရှိရင်လည်းဘလောက်ဒုက္ခရောက်လဲ။အီလီမရှိရင်လည်းဒုက္ခတော်တော်ကြီးကျယ်တဲ့ဒုက္ခ။တခါကကျွန်တော်တို့တောင်းကလာမှာဖြစ်ခဲ့တယ်အဲ့လိုကျွန်တော်အဖေအကြောင်းတောင်းအုပ်ချုပ်ခဲ့တယ်အဲ့မှာတရာဗီနမတ်ဖြစ်တယ်အဖေတို့ကျွန်တော်တို့ကတော့ဗျာကျွန်တော်တို့ကတော့အဲ့ချိန်က52လမှာကျွန်တော်တရာဗီတင်နေတဲ့အချိန်မျိုးရဲမှာကျွန်တော်တို့ကလာတင်တယ်အဖေကလည်းဆိုရတိဗလီလာဖတ်တယ်ဟိုမှာကတော့သူ့အုပ်စုနဲ့သူ့ဟာဖစ်နဲ့သူထားရတယ်ဟာဖစ်ကနှစ်ယောက်အဲ့မှာရောက်လာဟိုတို့ကနှစ်ယောက်နှစ်ယောက်ပဲဖတ်တာဒီကိမာမှာပေါ်လို့9ယောက်6ယောက်10ယောက်တွေဖြစ်ကုန်တာနှစ်ယောက်ပဲဖတ်တာအဲ့ဒီမှာနှစ်ယောက်ကတယောက်ကရှာဘီဟာဖစ်ဟဲ့တော့ဒီမောင်တော်လေးလားမှာပဲနေပါတာရှာဘီဟာဖစ်နော်ကျွန်တော်တငယ်ချင်းပဲမိတ်ဆွေပဲအဲ့တော့နှစ်ယောက်တရာဘီသွားတင်တော့ရှာဘီဟာဖစ်ရှိတော့ဥက္ကလာကတချို့လူတွေကရှာဘီတွေရှိတယ်ဗျာအဲ့တော့ဝစ်တစ်ဖတ်ချင်တော့သူ့အနောက်မှာတော့ဖတ်တာဗောရှာဘီနဲ့ဟနဖီမှာဝစ်တစ်ကွဲတယ်လေဗျာရှာဘီကတရကတ်တတ်နရကတ်တတ်ဒါမျိုးဖတ်တယ်နောက်ဆွန်နတ်နီယတ်နဲ့ဖတ်တယ်ဟနဖီကဝါဂျစ်နီယတ်နဲ့ဖတ်တယ်နီယတ်မတူလို့သူတို့ဂျမာတ်နဲ့ကျွန်တော်တို့ဂျမာတ်တဲ့အအတူတူတွဲလို့မရတော့ဘူးဒါဟာရမ်လားမစ်အလာဘိုင်းဆိုင်ရာရှိတဲ့အတွက်ဒါသဘောပေါက်ပြီရတယ်အလ္လာဟူအက်ဘာအဲ့ဒီကြောင်းမှာကောမဒီလုပ်နေတဲ့အတွင်ရင်မှုပေးကြတာ तू ကဘာမှမသိဘူး तू ကတော့ဘွဲတော့ဘွဲရတယ်ဘာသာရေးနားမလဲသိတယ်မလားဒီခေတ်မှာအများကြီးတွေ့ရတယ်ဘာသာရေးနားမလဲပဲနဲ့နေရာတွေယူထားတာဘေယိုကော့ဖ်ဘေယိုကော့ဖ်တွေဟမ်ဘာသာရေးနားမလဲဘူးနေရာယူထားတယ်နောက်အမားတွေလုပ်တယ်နော်အမားလုံးလိုက်ပြီးရင်လည်းဘလို့ကောင်းဖို့ချလဲသလားဒီဆရာမမပြောတာအဲ့လိုလာတာပရမရေဆရာကိုလည်းမမေးဘူးဆရာလည်းကြောက်လို့သူတို့မပြောရဘူးဘာကြောက်လဲဆိုတော့အလုံးထုတ်လိုက်မှာဆိုလို့ဟမ်အကောင်လုံးကဒုက္ခကြီးပဲဟမ်
ဆရာဥပမာတွေကမေးရမယ်ကျွန်တော်တို့ဒါလုပ်ချင်တယ်ဒီလိုလုပ်ချင်တယ်ဘာသာရေးရာသာသနာရာမဆလာရာဘယ်လိုရှိလဲဘယ်လိုရှိလဲမေးရမမေးဘူးဆရာဥနောက်သူတို့လို့တော့မှားဝိုင်းဘာပြောလဲဆရာမပြောတာဟိုက်ဆရာမစီဘက်ဘိုးဘက်လက်ခံရတယ်ဒီဘက်လက်ခံရတယ်မတော်မနဲ့သူတို့လို့တာကိုဆရာခင်ဗျားလို့တာမှားနေတယ်နော်ဘာညာဟာဒီဆရာဆရာလို့တယ်ကွာဆိုဆရာကိုတေးထားလိုက်တယ်ဆရာမဘာဘာရှိလဲအမလိုက်ရှာတယ်အမလိုက်ရှာတယ်တခုမြင်ပြီဆိုတာနဲ့အဲ့ဒါနဲ့ကန်ပြီးတော့ထုတ်လိုက်တယ်သွားဘာကိုပစ္စရာဂိုးလ်ကရုဒါမျိုးကျွန်တော်တို့မှာခန်းရတဲ့နှစ်ဖက်တလုံးเนาะမိအေးနှခန္ဓာဆိုတာပရိသေယတက်လားဒီတော့လူချင်းမေအောင်လို့ခင်ဗျာဘာလို့လဲဆိုတော့ तू อ่ะပရိယအဲ့ဒီမှာအเจ้าမှာတရာပြီးဖြစ်နေဖြစ်နေတော့ဝိတ္တရချင်းကြပြီဆိုရင်ဥက္ကလာတချို့ရှားပြီတွေကအဲ့ဒီဆရာနဲ့အတူတူအပေါ်တတ်မှာဂျမတ်လုပ်ပြီးတော့ဝိတ္တနမတ်ကိုတတ်တ်ဖတ်တယ်အဆဒီအတွင်းရင်းမှာဘောတလက်ထားတယ်နော်တမ်ဇန်လာမှာ तू ဘောတယ်ကင်ပြီးတော့ရဲစိတင်ပြီးတော့တရရောက်လာတယ် तू ကတရင်ပြန်ယူပြီးပြီဗလီမဂျမားနှစ်ခုဖြစ်နေတယ်ဟာ तू ကမု슬မန်ရဲ့ इत्तेफाक ကိုတော်တော်လိုချင်တာလေမု슬မန်ညင်ညွတ်တာကိုတော်တော်လိုချင်တယ်မု슬မန်ကိုခွဲရသူမကြိုက်ဘူးဘလောက်နွားနားမလဲတာကြည်သာဟမ် तू မု슬မန်ကိုဒီနေရာမှာခွဲတယ်ဆိုတော့တရခဲလုံးမှာယူပြီးတော့အပေါ်တော့မှာလာပြီးတော့ကိုကိုလေးထိုင်တယ်နော်ဝတ်တဲ့ချိန်လဲကြအောင်ဟိုဆရာနဲ့အုပ်စုလဲတက်လာအောင်ခဲလုံးယူပြီးတော့ဆရာကိုလိုက်တာမင်းဟာမွတ်စလင်ကိုနှချမ်းခွဲတော့ဆရာပြေးတာတန်းနေတာပဲဟမ်ဟာယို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 ဖြစ်ကုန်ယိုယိုယိုဖြစ်ကုန်နောက်ကြမှာကျွန်တော်တို့ဖေတို့ကတို့သွားတော့မဟုတ်ဘူးမဆအလာဒီလိုရှိတယ်ဘာညာပြောပြအဲ့ဒါပြောပြတော့ထပ်ပြီးတော့ပြဿနာရှာတယ်ဒါမူဆလမန်ကိုသွေးခွဲရတယ်ဆိုတော့ရှင်းပြတော့တဘောမပေါက်ချင်ဘူးတိတော့လူချင်းမဲအပေါင်းတို့ခင်ဗျာကျင်ညာမရှိတာလေဒုက္ခကြီးကြီးကျယ်ကျယ်ပဲမှတ်တာနတ်စကိုအစ္စလာမ်လောက်တဲ့နေရာမှာတချို့လူမှားသွားတာတွေအများကြီးရှိတယ်သူတို့ထင်တာကဘာလဲဆိုရင်ဟုတ်မလားဘယ်အပ်ယူလိုက်တချို့ပိရိသတ်တွေလည်းငလိမ့်နေအများကြီးရှိတယ်ဗျာပိရိသတ်ငလိမ့်နေခါတော့ကြားဘူးတယ်မလားဟမ်ပိရိသတ်တပါးဘာလုပ်လဲဆိုရင်အိမ်မှာနေနေနဲ့တပည့်ရဲ့လက်ဆောင်တွေပဲတိတ်မရှိတော့ဟုတ်မလားစာနာရိတ်ခါတွေပြတ်ပြီးတော့နည်းနည်းပိတ်သွားတယ်ပိတ်ပြီးတော့ဘာလုပ်လဲဆိုတော့တပည့်တွေရှိတဲ့ယောအောင်ရောက်သွားပိရိသတ်ရောက်သွားတဲ့အခါကျတော့တပည့်တွေဟာဟဇရတ်ပိန်သွားပါလားအေးပိန်သွားတယ်မင်းတို့နမတ်စေဖာရာတဲ့မင်းတို့ရှောက်ရမယ့်ပူစီရတ်ပေါ်မှာငါရှောက်ခဲ့ရတယ်တဲ့မင်းတို့အလုပ်တွေငါလှုပ်လို့ပိန်သွားတာတဲ့ခွင်ဘလောက်ကောင်းလဲရိုက်လိုက်တာကြီးသားဟမ်ဒါအလုပ်တွေလည်းတော်တော်ကောင်းတယ်သူရိုက်လိုက်တော့တပည့်တွေဟာဟာငါတို့ပိစပ်ငါတို့အတွက်နမတ်ဆောင်ဖတ်လိုက်ပါလားငါတို့ပိစပ်ငါတို့အတွက်ပူစီရတ်မှာတော့ရှောက်ကြပါလားဘေးကိုကိုပြင်းညာမရှိဘူးပြကြတာလေမုဆလမန်ပြင်းညာမရှိခါရတာတော်တော်များတယ်နော်အရာဝတီတိုင်းမှာတော်တော်များများလူခါရတယ်အခုလည်းတချို့တချို့ရွာတွေအခုထိရှိသေးတယ်အခုလည်းရှိသေးတယ်နော်ဒီပိတိရဲ့ရိုက်ချက်ကိုခံနေရတာတက်တက်မဲ့မတရားလုပ်သွားတာဒီလိုမလုပ်ရဘူးသာသနာဟာဒါမဟုတ်ဘာလုပ်လဲဆိုတော့တပည့်တွေကတခါတပိစပ်ကိုဟွာချွေးတရားချွေးကျွန်တော်တို့ကပြန်မှန်းပြတော့လာတယ်ချွေးချွေးတယ်တပည့်တယောက်ကဘလို့ချွေးချွေးသားတယ်ဆရာကြီးတဲ့ဆရာကြီးကျွန်တော်တို့ဒီလောက်တော့ခံခဲ့တာကျွန်တော်တို့အတွက်ကျွန်တော်ရဲ့ဘယ်လေဘယ်နံပါတ်ဘလောက်ကိုဆရာကြီးကိုကျွန်တော်ပေးလိုက်ပါတယ်ဒီစပ်ကစိတ်ထဲမှာစိတ်ကူးတယ်ဒီကောင်ကအလွတ်ပေးနေတာလက်ခွက်လည်းမပြဘူးဟဟုတ်မလားအဲ့တော့ဒီကောင်နောက်ပိုင်းနေရပြောင်းလိုက်ဘယ်လိုလုပ်မလဲအဲ့တော့စားတောက်ပြီးတာနဲ့မိလက်ခွက်ကောင်နည်းနည်းလိုက်ပြတယ်ဘယ်ဟာပေးလဲဆိုတာလေခေါ်တော့ခေါ်တော့တော့တွိုင်းတယ်ဘယ်ရရှောက်ရလဲလက်ခွက်တဲ့တော့ပဇင်းဦးဘွားရှောက်ရတယ်ဗျာရှောက်တော့ပိရစပ်ကရှောက်တတ်လားမရှောက်တတ်ဘူးဟဟုတ်မလားလေသမားကရှောက်တတ်တယ်ပိရစပ်ကရှောက်ရင်လည်းပြစ်လဲအောင်ချော်ပြတော့အရှိကလည်းပြစ်လဲသွားတော့တပည့်ဖြစ်တဲ့လူကနည်းနည်းအုံနှောက်ပွင့်သွားတယ်ဒီကောင်သိလားအောင်တော့ပွင့်သွားတာဟာပူစီရတ်ပေါ်မှာရှောက်တယ်လေပြောတယ်ဟမ်ပူစီရတ်ဒီလောက်ခရစန်ချီလောက်ရှိတဲ့ဟာလေးမှသူရှောက်တယ်ပြောတယ်ဒီပဇင်းဥပေါ်မှာရှောက်လို့မရဘူးဒါပိရစပ်ဒိန်နာဖြစ်ရမယ်သူပြောဆောင်းဟိုကနာတခါတည်းဟမ်ပိရစပ်ဘာလို့လိန်တာလဲဆိုပြီးတော့ဒါကြောင့်လူချင်းမေအပေါင်းတို့ခင်ဗျာမှတ်တာပြီးရင်လိန်နေရှိတယ်အများကြီးနော်အဝေးရနေလာမယ်လာပြီးတော့တပည့်တွေဒီမှာလာပြီးတော့တပည့်တွေရဲ့အိတ်ကိုပဲလှမ်းလှမ်းကြည့်တာကတလားတပည့်တွေကဘာပြောလဲမင်းတို့ငေါခစ်မတ်လို့ငါမင်းတို့ဂျန်နတ်ပို့ပေးမယ်ဝါဒီလိုရလားတမန်တော်မုဟမ္မဒ်ရာဆူလ်လာဆလ္လာလဟ်အလိုင်ဟိဝဆလမ်ဒီလိုလုပ်ခဲ့လားတမန်တော်များအိယာမှာလဲနေတာတော့မှတမန်တော်ဟာရတဲ့နည်းနဲ့ထပြီးတော့နမတ်စပ်တယ်ဟမ်သာသနာအလုပ်လုပ်တယ်ဟုတ်တယ်မလားအခွင့်အရေးတွေဟိုလိုဒီလိုမယူခဲ့ဘူးဟုတ်တယ်မလားအဲ့တော့လူချင်းမေအပေါင်းတို့ခင်ဗျာဒါကြောင့်မှတ်ထားနမတ်ကိုဟာရမလားမာဖလုတ်ပေးမယ်ရိုဇာကိုမာဖလုတ်ပေးမယ်အဲ့လိုပိရစပ်ပါငလိန်ပိရစပ်နော်
သူတို့အနေနဲ့ဘလောက်ကြီးပဲအံ့ဖွယ်တယ်ခင်ဗျားတို့ပြပြတချို့တွေကအံ့ဖွယ်ပြတယ်တချို့တွေကအံ့ဖွယ်ပြတယ်ဘာအံ့ဖွယ်ပြလဲဟုတ်တယ်မလားထူးထူးဆန်းဆန်းနေလုပ်ပြလိုက်သူတို့ရှိမှာအဲ့ဒါပါလဲကျင်းစက်တဲ့ပညာတွေပေါ့ရှိုက်တန်ရဲ့လှုပ်ထားတဲ့ပညာတွေရှိုက်တန်ကိုမွေးပြီးတော့သူဘာညာလုပ်ပြတယ်ခင်ဗျားတို့ကြောက်မနေနဲ့မကြောက်ပါဘူးကွာတချို့တွေဆိုဘလောက်တိ6လုံးပေးထားလဲသိလားဘလောက်တိ6လုံးပေးထားလဲတိုင်ကျွန်တော်ရောက်သွားတယ်အဲ့ဒီအိမ်မှာအဲ့ဒီပိစပ်ပြဓာတ်ပုံအဲ့လိုပဲထိုင်နေတဲ့ဓာတ်ပုံကတ်တာချိန်တာနောက်အောက်မှာဟိုပန်းပန်းနေပါတယ်ညာတွေအမွေးတိုင်တွေလှုပ်ထားတယ်အဲ့ဒါဘာလှုပ်တာလဲလို့ကျွန်တော်မေးတယ်ဟာဒါပိစပ်သတ္တရိတာတရားတော်မှမဲ့ကျွန်တော်ဘာဖြစ်တာလဲပိစပ်ပုံမှာကြားဝမယ်တဲ့ဘာဖြစ်လားဘလောက်ထိရိုက်ထားလဲမင်းတို့ငါမကောင်းကြောင်းကြွယ်ရမှာပြောရင်လည်းငါကြားတယ်ဆိုတော့လူတွေကခါတော့လှုပ်လို့မရတော့ခြိထားတာဟမ်လုံးလို့မရတော့ဘူး။ဒါကြောင့်မလို့လိန်လာလေးလည်းအင်မတန်ရှိတယ်။ဒါကြောင့်မှတ်ထား။ခမားတို့ကိုမှတ်ကြောက်တင်နေအောင်တခုပဲပြလိုက်။ဘာလဲ။ဟုတ်မလား။ပြီးရမှန်းနာမမှန်းနာရှရီယက်ပြပေးတာနဲ့ပဲတိုင်တော့။ရှရီယက်နဲ့အညီနေလားမနေလားကြည့်လိုက်။ဒါပြီးပြီ။နော်။ရှရီယက်နဲ့ညီရမယ်။သူကိုယ်တိုင်နမတ်ဆက်ပါပန်တီရှိမယ်။သူကိုယ်တိုင်ဟုတ်မလား။နဖီလျက်ပါပန်တီရှိမယ်။သူကိုယ်တိုင်အနေထားအကုန်လုံးရှရီယက်နဲ့အညီရှိတယ်။အဲ့ဒါဟာဟုတ်မလားပြီး तू နမလားဖတ်ဘူး तू ဒီမှာဘာမှမရှိဘူး तू အဲ့ဒါပေးမဖြစ်နိုင်ဘူးလူချင်းမရအောင်တို့ခင်ဗျာနော်ဒါကြောင့်မလို့ကျွန်တော်တို့ခင်ဗျားတို့အစ္စလာယေနတ်နတ်ကိုပြုပြင်တဲ့နေရာမှာအင်မတန်မှအရေးကြီးတယ်ကျွန်တော်ဒါကြောင့်ဒီကဏ္ဍကိုတော်တော်လေးကိုကြဲကြဲဝဲဝဲပြောနေတာနတ်ဆိုတာကဘလို့ဆိုးလဲသီးလားတခါတလေကြိုက်ဒီနတ်ကကောင်းတဲ့ဟာနဲ့ကိုယ်ကိုဖျက်ဆီးတယ်လူတယောက်အရက်တောက်တယ်ဗျာဒါမကောင်းဘူးလူတယောက်ဖျက်ရည်ဗျာဒါမကောင်းဘူးလိန်စကားပြောတယ်မကောင်းဘူးဟုတ်မလားဒါကတော့ဘာလို့မဆိုသိတယ်ဘယ်ဘာသာမဆိုသိတယ်မကောင်းမှုမကောင်းမှုမကောင်းမှုသိတယ်နော်မကောင်းမှုဆိုတာကတော့ဒါအမြင်ရှင်းနေတယ်ဒါမကောင်းမှုဒါပေမဲ့ကောင်းတဲ့အလုပ်တွေမရှိဘူးလားဗလီမတပြက်စီးလဲတာမကောင်းဘူးလားဗလီအိမ်သာဆေးပေးတာမကောင်းဘူးလားကောင်းနေအလူတန်းလုပ်နေတာမကောင်းဘူးလားကောင်းနေဟုတ်မလားအေးအဲ့ဒီအရာနဲ့လဲနတ်ကပြက်စီးတယ်တခါတလေကြရင်ကြည့်ပါလားဗလီမာတချို့တချို့ဟာရမလားကောပကတွေလူတွေလာမှတပြက်စီးလဲတယ်ဒါပေမဲ့ तू ကောင်းတဲ့လုံလုံနေတာ तू ဘာတော့လုံလဲသီးလားနောက်တစ်ခါသူ့ကိုရွေးကောက်ပွဲမှာမဲပေးဖို့အဲ့ဒါနတ်ကသူ့ကိုဘယ်လိုဖြတ်စီးလိုက်လဲသီးကောင်းတဲ့လုံလုံခံပြီးတော့နတ်ကဘာလုပ်လိုက်လဲဖြတ်စီးလိုက်ဖြတ်စီးလိုက်ဘာဘာလုပ်လိုက်တွေ့လားတခါလေးကြာရင်နမတ်ကိုများများလာဖတ်တယ်ခါတဲ့ဥစ္စာဖြစ်အောင်လာဖတ်တယ်ဟမ်ဟာလူတွေကကြည့်တယ်ဒီလူပြနမတ်ကောင်းဖတ်တယ်ဒီလူအမြဲနမတ်မှန်နေနဖီလက်မှန်နေသူ့ကိုဘကခန့်ဖို့ကောင်းတယ်ဆိုပြီးတော့ခန့်လိုက်တယ်အမှသူရွယ်ချက်ကပါလေသူ့ကိုဒီနေရာမှာနေရပေးဘူးတချို့လူဓာရီထားတယ်ကျွန်တော်လူတယောက်ပြောဘူးတယ်ဆရာရဲ့တဲ့ကျွန်တော်ဓာရီထားတာတော့တခြားကြောင့်မဟုတ်ပါဘူးတဲ့အကျွေးလေးပါလေချီလို့ကောင်းအောင်ငါမင်းကိုမုန်းဆိတ်ကြီးနဲ့လိမ်မမလားသွားပါသွားပြီဟမ်အဲ့တော့ကောင်းတယ်လို့ဟုတ်လားမဟုတ်ဘူးလားကောင်းတယ်အဲ့ဒီကောင်းတာကို तू ဗာစိတ်နဲ့ထားတာလေမကောင်းတဲ့စိတ်နဲ့ထားတာတွေ့လားအဲ့ဒီကောင်းတာကိုမကောင်းတဲ့စိတ်နဲ့ထားတာထားရတော့ဒီနေရာမှာ तू သဝပြမလားသဝမရနိုင်ဘူး तू ရဲ့ niyat ikhlas ကိုမမှန်ခဲ့မမှန်ခဲ့တဲ့အတွက်ဘာဖြစ်သွားမလဲလူချင်းမရပေါင်းတို့ခင်ဗျာအားရမလားဒီမုတ်စိတ်ဒီပင်ရင် तू အတွက်သဝပြเสียမှာဖြစ်တော့တရားဟောတယ်ဗျာကျွန်တော်တို့တရားဟောတယ်တရားဟောပြီးတဲ့နောက်ပိုင်းမှာအပြင်ထွက်တော့ဘယ်လိုလဲအောင်ငါတရားကောင်းလိုက်အောင်လူတွေကြဲ့ရလိုက်အောင်သဘောကျလိုက်အောင်ဟမ်ဘာဖြစ်သွားပြီလဲကျွန်တော်တရားဒီလောက်အပင်မခံပြီးတော့တရားတွေဟောထားတယ်ကျွန်တော်ဒီလိုမေးလိုက်ပြီဆိုတာနဲ့ကျွန်တော်ဟာဘာကြောက်ဟောလဲနေရရဖို့လူတွေကြည်ညိုဖို့ဟမ်လူတွေကျွန်တော်ကိုသဘောကျဖို့ဟုတ်မလားလူတွေကျွန်တော်ကိုတွေးရင်စလံပေးဖို့လူတွေကျွန်တော်ကိုအမြဲချင်းမွန်းနေဖို့တော်ပြီဒီတရားဂျာနမ်လေးရောက်သွားပြီဒီတရားသွားလိုက်ကျတော့ကောင်းတဲ့အလုပ်လုပ်ပြီးတော့လေဘာလုပ်လဲနတ်ကကောင်းတဲ့အလုပ်လုပ်ပြီးတော့လေဂျာနမ်လက်ထည့်လိုက်တယ်ဟမ်ချုပ်ကာဒီဆပ်ဒီနမတ်မှာအာကောင်းကောင်းဖတ်လိုက်လူချင်းမရပေါင်းတို့ခင်ဗျဟမ်လိုရာလေးပို့ပြီးတော့လောက်ပြီးတော့ဖတ်တယ်လူချင်းမရပေါင်းတို့ခင်ဗျအကဲရာအီကလပ်မရှိခဲ့ရင်သူ့ရဲ့အတန်ဟာဘာဖြစ်သွားမလဲဒါကြောင့်ရှိုက်တန်ဟာအယံလေတယ်ဟဇရတ်မူအဝီယာတခင်ကိုရှိုက်တန်ဘယ်လိုလုပ်ခဲ့လဲရှိုက်တန်တရက်ကောင်းကောင်းချော့ပြီးတော့တိတ်လိုက်။မောဝိယသခင်အိပ်ပျော်သွားတယ်။နောက်နေ့ကျတော့မောဝိယသခင်တနေ့ကုန်စိတ်မကောင်းဖြစ်တယ်မျက်ရည်ကျတယ်အလားဒီမှာဒွာလုပ်တယ်ဟုတ်မလား။ तू တာဂျွတ်လွတ်သွားလို့တရက်တာဂျွတ်လွတ်သွားလို့။နောက်နေ့တာဂျွတ်အချိန်မှာလည်း तू အိပ်ပျော်နေတယ်။
တယောက်ကလာပြီးတော့နှိုးတယ်မောင်ပြီးကတကယ်ဖမ်းခိုင်းလိုက်တာဘယ်လိုလဲဆိုတော့မင်းဘယ်လိုလဲကျွန်တော်အီဘလစ်ပါတယ်ဟာအီဘလစ်ဘာလို့ပို့လဲခဏတာကျွတ်ဖတ်ဖို့လာနှိုးတာလေဟာအီဘလစ်တာကျွတ်ဖတ်ဖို့နှိုးတယ်မဖြစ်နိုင်ဘူးလေမဟုတ်ဖြစ်နိုင်ပါတယ်ကျွန်တော်အီဘလစ်ပါတယ်ဟာဘာတော်နဲ့နှိုးတာမနေ့ကခင်ဗျမဖတ်ဘူးမလားလေခင်ဗျမနေ့ကတော့တနေ့ကုန်ခင်ဗျဝင်းထဲကြေကွဲပက်လက်ဖြစ်တာအလားရှင်မြရပောင်းတထောင်ရဲ့တာကျွတ်ပေးလိုက်တယ်တဲ့တရက်လွတ်သွားလို့ကျွန်တော်မားသွားပါတယ်တဲ့ဒါကြောင့်ခင်ဗျာဒီနေ့ကိုကျွန်တော်ကျေးဇူးပြုပြီးတော့နှိုးပေးတာတရက်စာပဲယူပါတယ်ရပောင်းဟမ်ဒီတော့လူချင်းမရပောင်းလို့ခင်ဗျာကြိတ်အီဗလစ်ဆာဘလို့အလုပ်လုပ်လဲဆိုတာခင်ဗျားတို့ကျွန်တော်တို့ကို तू ဟာကောင်းတဲ့နေရာမှာလဲအမျိုးမျိုးဖြစ်စည်းဖို့ကြိုးစားမယ်မကောင်းတဲ့ဟာနဲ့လဲဖြစ်စည်းဖို့ကြိုးစားမယ်အဲ့တော့ခင်ဗျားတို့ကျွန်တော်တို့ဘာလုပ်လဲအဓိကအချက်သိရမှာကလူချင်းမရပောင်းလို့ခင်ဗျာနှလုံးသားတွေကအလာကိုချစ်ပြီးတော့အလုပ်လုပ်ဘာမဆိုအလာအတွက်လုပ်ဘာမဆိုအလအတွက်လို့လူအတွက်မလုပ်နဲ့အလအတွက်လို့သူချင်းမရပေါင်းလို့နည်းနည်းလေးမဆိုလုပ်လိုက်အစ်ကလတ်နဲ့နမတ်နဖီနမတ်နရကဘဖာနော်လူပြဖို့ရက20ဖတ်ဖို့ရှိတယ်ဆိုရင်ဟောရမလားမဖတ်ပဲနဲ့အလအတွက်ပဲနရကဘဖာအဲ့ဒီနရကကတိတ်တန့်မှုရှိတယ်အဲ့ကြောင့်အထဲတဲ့ဝင်ရမယ်ဒါကြောင့်မလို့နော်အစ်ကလတ်မလ်အစ်ကလတ်မလ်အဟ်ဆန်တမန်တော်ကိုမေးတာအဟ်ဆန်ဆိုတာဘာလဲနော်အဲ့ဒီလိုအဲ့ဒီအရာဝတ္ထုကိုခေါ်တယ်။နော်လူတယောက်ဟာနမတ်ဖတ်ပြီးဆိုရင် तू အလ္လာဟ်ကိုတွေ့နေရတယ်။ဒါမှမဟုတ်အလ္လာဟ်သူ့ကိုတွေ့နေရတယ်။အဲ့လိုတရံနဲ့ဖတ်။အဲ့ဒါအခလာစ်ဝင်လာလိမ့်မယ်။ကောင်းတဲ့အလုပ်တစ်ခုလုပ်နေပြီဆိုရင်နော် तू အလ္လာဟ်ကိုတွေ့နေတယ်။ဒါမှမဟုတ်အလ္လာဟ်သူ့ကိုကြည့်နေတယ်။ဒီလိုယူဆ။အဲ့ဒါဆိုအခလာစ်ပါလာမလားမပါလာဘူးလား။ပါလာမယ်။လူသားအတွက်မဖြစ်စေရဘူး။ဒါကြောင့်လူချင်းမရပေါင်းလို့ခင်ဗျာသိထားပါဟုတ်ရမလား။အင်တမအရေးကြီးတယ်။ကိုယ့်ရဲ့နဖ်နဖ်ပြောင်းသွားပြီ။အထဲရဟာမှန်သွားပြီအင်ရှာလာအပြင်းအကုန်မှန်သွားပြီအထဲရဟာမမှန်သေးဘူးအပြင်းဟာမှန်မှုမရှိဘူးเนาะခင်ဗျားတို့ကျွန်တော်တို့အားလုံးဟာအလ္လာဟ်ကိုယုံကြည်တဲ့သူဖြစ်တယ်ဟုတ်လားမဟုတ်ဘူးလားခင်ဗျားတို့ကျွန်တော်တို့အားလုံးဟာအဲ့ဒီလိုအလ္လာဟ်ကိုယုံကြည်ထားတယ်ဘာမဆိုတတ်ဆွမ်းနိုင်တဲ့အလ္လာဟ်ဖြစ်တယ်အဲ့ဒီအလ္လာဟ်ကကျွန်တော်တို့စီကเนาะစိတ်ရောကိုယ်ပါနှစ်သက်မှုကိုလိုချင်တာเนาะကိုကြီးပဲပါတော့စိတ်မပါတာမလို့ချင်းဘူးစိတ်ရောကိုပါလို့ချင်းတာနော်စိတ်ရောကိုပါအလှအတွက်ကျွန်တော်တို့ဖြင်းမလဟุลမௌလာဖလဟุลကุลနော်ဘသူဟာအလှအတွက်ဖြစ်သွားမလဲအဲ့ဒီလူအတွက်တကဘာလုံးပဲတဲ့တကဘာလုံးဟာသူ့ကြောင့်ဖြစ်သွားလိမ့်မယ်သူလားဆောဘာရီဆောဘာရီအုပ်စုတစုသွားနေရင်သွားနေရင်တောဆက်တနေရာရောက်သွားတယ်ဟေးတောတဲ့အမိတ်ပေးတာဟေးတောတဲ့မင်းတော်ရမှာရှိနေတဲ့တော်ရီအားလုံးကိုငါမုဟမ္မဒုရဆူလူလာဆလလာလိုင်ဆလမ်ရဲ့အဆာတော်ရီအမိတ်ပေးနေတယ်မင်းတို့ရမှာရှိနေတဲ့ဟောရမလားကြာရီကြက်တစ်တွေလူကိုအန္တရာယ်ပေးမဲ့တလိ္ဆန်နေအားလုံးဖတ်ပေးပါတယ်ဒီညငါတို့ဒီမှာတဲမယ်ကြိုက်ချီပြီးတော့ထွက်လာတယ်ကြာရီဟာခလေးတွေကိုကြိုက်ချီပြီးတော့ထွက်လာတယ်အကုန်လုံးဒီတော်ရီကနေထယ်ပေးလိုက်ဆွာပါရီဝင်တဲတယ်ဘလောက်အာနာရှိလဲမရှိလဲဘလောက်အာနာရှိလဲမရှိလဲဟမ်ဟဇရတ်ဥမာရ်တခင်အဘူဘကာတခင်တောင်းမမရှိနေတဲ့လူချင်းမရပေါင်းတို့ခမတောင်းဟာဒီလိုလိုရမ်းပြီးတော့မြင်ငလျင်လုပ်တယ်နော်ဆွာပြီးရခြေတော့ကိုစောက်ပြီးတော့မင်းအပေါ်မှာဘယ်သူရက်နေလဲမသိဘူးလားငိမ့်စမ်းဆိုတော့ငိမ့်ထွက်သွားတယ်ဘာမှမဖြစ်လာလူချင်းမရပေါင်းတို့ခမမလဟุลမௌလာဖလဟุลကุลဘသူဟာအလ္လာဟ်အတွက်ဖြစ်သွားမလဲထိုသူအတွက်တကဘာလုံးဟာကျွံဖြစ်သွားလိမ့်မယ်ဒီနေ့ခမတို့ကျွန်တော်တို့ ਨੇ အဲ့စကားနဲ့ဟာအဝေးကြီးမှာရောက်နေခမတို့ကျွန်တော်တို့ကတနေရာမှာအဲ့စကားတနေရာမှာရှိတယ်အင်ရှာအလ္လာဟ်ကြိုးစားရင်ရကြိုးစားရင်ရနော်ကြိုးစားဒါကြောင့်လူချင်းမရပေါင်းတို့ခင်ဗျာစိတ်နှလုံးသားဖြူစင်ဖို့အတွက်လှုပ်ထားအင်ရှာအလ္လာဟ်တာလာဒီနေ့ကျွန်တော်တို့အပေါ်မှာအမြင်ဆိုးတွေရှိနေတဲ့ကာဖီမုရှရိကကျွန်တော်တို့ကိုမုတ်ချရေကန်ချက်သွားလိုက်တယ်ကျွန်တော်တို့မှန်ရင်ကျွန်တော်တို့ချက်သွားလိုက်တယ်ကျွန်တော်တို့စိတ်တွေပြန်လာရင်ကျွန်တော်တို့ချက်သွားလိုက်တယ်ကျွန်တော်တို့စိတ်နဲ့တို့ဒါဝတ်ပေးလို့ရကျွန်တော်တို့ရဲ့အထက်ထဲမှာရှိနေတဲ့ကိလေသာစိတ်တွေကိုဖြောင်းပြစ်ဟမ်ကျွန်တော်တို့ဟာစိတ်ရိုင်းတွေကိုဖြောင်းပြစ်အခလာကေဟဆနာလို့ခေါ်တယ်ညံ့ညက်တဲ့စိတ်တွေကိုမွေးပြီးတော့တို့နဲ့ဆက်ဆံကြည့်ပါလူချင်းမရပေါင်းတို့ခင်ဗျတို့ကျွန်တော်တို့ဒီလိုပြောစရာမလိုဘူးမင်းအစ္စလာမ်ကိုလာပါလို့ပြောစရာမလိုဘူးတို့ဘက်ကတို့ဖွင့်ပြောလိုက်မယ်ငါအစ္စလာမ်တဲ့ကိုဝင်းညင်ပါတယ်ကွာဆိုပြီးတော့ပြောလိုက်မယ်လူချင်းမရပေါင်းတို့ခင်ဗျဒါကျွန်တော်လက်တွေ့လက်တွေ့တွေ့ခဲ့လက်တွေ့လက်တွေ့တွေ့ခဲ့လူချင်းမရပေါင်းတို့ခင်ဗျကျွန်တော်အိမ်မှာဟမ်ကျွန်တော်နေခဲ့တဲ့အိမ်မှာယောက်မဘကဘေးတင်နေရှိတယ်နော်လာပြီးတော့အလုပ်လုပ်တဲ့အနေနဲ့လာနေတယ်ကျွန်တော်တို့နေတဲ့စရိုက်ကိုကြည့်တယ်သူ့ကိုလည်းကျွန်တော်တပ်ပလိတ်လုပ်တယ်เนาะအရင်ဆုံးတူတယောက်မုဆလမန်ဖြစ်သွားတယ်
နော်နောက်တစ်ယောက်သူအမရောက်လာတယ်သူအမကလည်းနေနေနဲ့သူကိုယ်တိုင်ဖွင့်ပြောတယ်ငါအစ္စလာမ်ဖြစ်ချင်တယ်ဆိုတော့သူကိုယ်တိုင်ဖွင့်ပြောတယ်ကျွန်တော်ကလည်းအယမ်းမလုပ်ရဲဘူးသူကလေးတွေခေါ်ပြတော့မေးရတယ်မေးမေးဒီလိုဒီလိုဖြစ်ချင်တယ်သဘောတူလားသဘောတူတယ်စာချုပ်ချုပ်ခိုင်းရတယ်ဟာလတ်ကတိတ်မကောင်းမှမကောင်းနိုင်စာချုပ်ချုပ်ခိုင်းရတယ်စာချုပ်ချုပ်ပြီးတော့အစ္စလာမ်လက်လူချင်းမရအောင်တို့ခင်ဗျသူ့ကိုတွင်းလိုက်တယ်တလနေပြီးတော့အလားမိတ်ခံသွားတယ်တလဒါပါလေတလားအိမ်ထဲမှာကျွန်တော်တို့နေတဲ့မဟောလ်ကိုပြောင်းလိုက်ဘေဒင်ကလာပြီးတော့ကြည့်ပြီးတော့ဘာပြောပါလဲသူကိုယ်တိုင်ဖွင့်ပြောတာကျွန်တော်တာမွေမှာပဲသူ့ကိုမြုပ်ခဲ့တယ်နော်ဒါရိပါလေကျွန်တော်တို့အထက်ထဲမှာပြုပြင်ဖို့အရေးကြီးတယ်ကျွန်တော်တို့အထက်ထဲမှာဆက်ဆံရေးကောင်းဖို့အရေးကြီးတယ်အိမ်နီးနားချင်းနဲ့အဲ့လိုဆက်ဆံရမယ်ပတ်ဝန်းကျင်နဲ့လည်းဒီလိုနေပေးရမယ်ဟောရမှာတွေ့တဲ့လူနဲ့ချင်းမွန်နေရမှာကျွန်တော်တို့အမြင်ကောင်းတာတွေတွေ့နေရမှာကျွန်တော်တို့မြင်တာနဲ့သူတို့ဘာမြင်မလဲအစ္စလာမ်ကိုတမ်းမြင်တယ်တလားဒီလူဟာဘာကြောင့်ဒီလောက်ကောင်းလဲဆိုတာအစ္စလာမ်ကြောင့်ဘတ်ဟမ်ကျွန်တော်လည်းဒါပဲမေးတယ်ဟာဒါဒီလိုအစ္စလာမ်ကျွန်တော်အစ္စလာမ်ကဒီလိုပြောတယ်အစ္စလာမ်ကဒီလိုပြောတယ်အစ္စလာမ်ကဒီလိုပြောတယ်ဒီချင်းမရပေါင်းတော့တယ်ဒါကြောင့်မှတ်တာဆိုဘတ်နော်ကိုယ့်ရဲ့ဟောရမလားပဝင်းကျင်ဟာကိုနေတယ်လို့ကိုနေတာကိုအလကားနေတာမဟုတ်ကြည့်နေတာဒါကြောင့်စိတ်စေတနာဖြူစင်မှုဟာအင်တန်ရေးကြည့်တယ်အလ္လာရှင်လူချင်းမင်းတို့ကျွန်တော်တို့အားလုံးကိုအဲ့ဒီပုံမှာကျင့်သုံးနိုင်တဲ့ဆွမ်းအားပေးသနာတော်မူပါစေဘောမာအလိုင်းနိုင်အစ္စလာမ်ပလာاللهم آمين اللهم صل على سيدنا ونبينا ومولانا محمد النبي الأمي وآله وأصحابه وسلم تسليما كثيرا كثيرا اللهم ربنا تقبل منا إنك أنت السميع العليم وتب علينا إنك أنت التواب الرحيم وأفوض أمري إلى الله إن الله بصير بالعباد اللهم عافنا من كل بلاء الدنيا وعذاب الآخرة اللهم إنا نسألك من خير ما سألك منه عبدك ونبيك محمد صلى الله عليه وسلم وعبادك الصالحون ونعوذ بك من شر ما استعاذك منه عبدك ونبيك محمد صلى الله عليه وسلم وعبادك الصالحون وأنت المستعان وعليك البلاغ لا حول ولا قوة إلا بالله العلي العظيم وصلى الله تعالى وسلم على خير خلقه محمد وعلى آله وأصحابه